အဒီနေ့ခြေခံပြီးဓမ္မသင်္ကသက်8ရက်မြောက်နေ့စတင်ကြရအောင်။ဒါကြောင့်သင်္ကမစတင်မီတောလောကဒွတာသဗ္ဗညုမြတ်စွာဘုရားရှင်ကိုရိုမြတ်ကြည်ကိုနမောတတ္တ၃ချိန်။မြတ်စွာဘုရားရှင်ကိုရိုမြတ်ကြည်ရဲ့သဗ္ဗညုဒရွှေဉာဏ်တော်ကြီးကိုပူဇော်သောအပြင်ရေဖွဲတီးကုံးပူဇော်အပ်သောဆံပုလင်္ကာများကိုရွတ်ဆိုဘုရားကတော့စတင်ကြရအောင်။နမောတတ္တဘဂဝတော်အရဟတော Tama tambo dada namo dada bagawado arahado tama tambo dada namo dada bagawado arahado tama tambo dada diya mangga majaya

ညာနောသွမ်းပကာဤ၃ကြောင်းအမ ्या ဝိနေကျွတ်လို့စေဖို့မနိမနာတ္တဒိုအဖြစ်ជីမလေးပြီ60ပြည့်၍ပရိနိဗ္ဗာန်စံသီးတန်အောင်ဒေယူဆောင်ဘုန်းကောင်းကတို့ခရတ္တိတပိညုဒ္ဓညာနာသခင်ဖရာရှင်အားယောတိမြနုလက်ဆောင်မူရှေကိုကရောပါဤဖရာ အခုဉစဉ်တို့ဒီနေ့စေတသိက်ပိုင်းကိုစတင်လည်လာကြမယ်เนาะစေတသိက်ပိုင်းမလေးလာခင်လေးမှာဒီနေ့မိထားတဲ့မိကွန်လေးတခုကိုအရင်ဆုံးဖြေပေးမယ်။သူကမေးထားလဲဆိုတော့ Telegram group ထဲမှာမိကွန်တခုရှိတယ်။ဟုတ်ဟုတ်။ Okay ။သူမိထားတာကအာကုတိုလ်စိတ်ထဲမှာ လောဘမှုစိတ်ပါတာတိရပါတယ်ခင်ဗျာငွေကိုလိုချင်တဲ့အဲ့ဒီလောဘစိတ်လေးဖြစ်နေတာကလည်းအာကုသိုလ်ဖြစ်တဲ့အတွက်ကြောင့်ကောင်းကျိုးမပြည့်တဲ့စိတ်ကိုပြောလို့ရပါသလားတဲ့ဆိုလိုတာကောင်းကျိုးမပြည့်တဲ့စိတ်ကိုပြောလို့ရပါသလားတဲ့နော်အဲ့ဒီနေရာမှာကတော့လွယ်လွယ်လေးဖြစ်ရင်တော့လွယ်လွယ်လေးပဲပြီးသွားမှာပဲအာကုသိုလ်စိတ်တည်းမှာလောဘစိတ်ပါတာတိရတယ်ငွေကိုလိုချင်တဲ့လောဘစိတ်ဖြစ်နေတာကလည်းအာကုသိုလ်စိတ်ဖြစ်တဲ့အတွက်ကြောင့်ကောင်းကျိုးမပြည့်တဲ့စိတ်ကိုပြောလို့ရပါသလားဆိုလို့ရှိရင် တာမန်ပြမယ်ဆိုလို့ရှိရင်ဥစဉ်တို့ဒါကလောဘစိတ်ဒီမကောင်းကျိုးကိုအဲကောင်းကျိုးမပေးတဲ့စိတ်မကောင်းကျိုးကိုပေးတဲ့စိတ်ဆိုတာတိနေပြီဥစဉ်တို့ဒီမှာကြည့်လေလောဘဆိုတာအကုသိုလ်ဆိုတာဗာပြောတာလေအကုသိုလ်ဆိုတာအပြစ်ရှိတဲ့မကောင်းကျိုးကိုပေးတတ်တဲ့စိတ်ကိုလောဘအကုသိုလ်စိတ်လို့ခေါ်တာတာနော်သူမိရတာငါလည်းပဲအကုသိုလ်စိတ်တည်းမှာလောဘစိတ်ပါနေတယ်ငွေကိုလိုချင်တာလေလောဘပဲဘာလို့ဂျင်းချင်းပေါ့ဗျာနော် ဥဒ္ဒောတိယနဲ့မဆိုင်တဲ့အရာတွေကိုလိုချင်တယ်ဆိုလို့ရှိရင်လောဘပဲဒီနေရာမှာသူမိတတ်တာကငွေကိုလိုချင်တဲ့လောဘစိတ်ကလေးဖြစ်နေတာအကုသိုလ်စိတ်ဖြစ်တဲ့အတွက်ကြောင့်ကောင်းကျိုးမပေးတဲ့စိတ်လားဆိုရင်တကယ်တမ်းကျတော့ကောင်းကျိုးမပေးတဲ့စိတ်ပါပဲဒါပေမဲ့ဥဒင်းကဆက်ပြီးတော့စဉ်းစားကြည့်တာကငွေကိုလိုချင်တဲ့လောဘစိတ်ဖြစ်နေတာကအကုသိုလ်ဖြစ်တဲ့အတွက်ကြောင့်ကောင်းကျိုးမပေးတဲ့စိတ်လို့တိုက်ရိုက်သုံးပြီးဆိုလို့ရှိရင်နော်ငွေကိုလိုချင်လို့ရှာတယ်ဗျာစီးပွားရှာတယ် งุยชาได้บ่ล <no, S 1> ่ะงุยยะลาบีสูรุษยิงงุยยาจิงดีก้าวจูล่ะไม่ก้าวจูล่ะอือฮึจ้าล่ะงุยยาจิงดีก้าวจูอ่ะเผยอ่ะแล้วก็อย่างอะต้องแทงก้าวมาเลยเผยอ่ะอะต้องแทงก้าวมาเลยเผยอ่ะงองุยยาจิงดีอ่ะดาก้าวจูជីเวยเลือดฤทธิ์คันษายาดาเวยงุยโกชาโลบ้าเซ็งเนี่ยงุยโกชาได้ยะลาดางุยยะลาได้ซีวายดิ่ผิดท้วนลาได้ดาก้าวเนี่ยอะจูเตียกูโตยาษย์ลาดาเวย န no? ော်ဒါဆိုလို့ရှိရင်ဒီနေရာမှာဦ no? းဇင်းတို့ទីထားရမယ်အာကုတုအပြည့်ရ no? ှိတဲ့မကောင်းကျိုးကိုပေးတယ်ဆိုတာနှမျိုးခွဲသွားရုံပဲနော်အာကုတုမှာဒါမှမဟုတ်ဦးဇင်းတို့ကဒီမှာစာတင်တော့ကအာကုတုတွေကိုပြောခဲ့တဲ့အခါကျတော့ထင်ရှားတဲ့သဘောတရားတွေကိုပဲပြောခဲ့တာလေနော်သူတော်ဘာအတက်ကိုတက်တယ်ဆိုလို့ရှိရင်ဒါကအပြည့်ရှိတဲ့မကောင်းကျိုးမကောင်းကျိုးကိုပေးတယ်ဆိုတာဒါကတော့လောကသဘာဝနဲ့ဟိုထင်ရှားနေတာကိုဒီအကျိုးအပြစ်ကနော်သူတော်ဘာပြည့်စုံဥစ္စာကိုခိုးယူခြင်းဆိုတဲ့လောဘကအပြည့်ရှိတယ် နော်လောကဥပရိယဆိုလို့ရှိရင်လည်းပဲအပြစ်ရှိတယ်ထောင်ချခံရမယ်စာတိအပြစ်ဒီလိုမျိုးပြည်တံဒီလာမယ်အဲ့ဒီလိုမျိုးပြည်တံဒီပြိခန့်ခြင်းပြီးလ يه မကောင်းကျိုးကိုပြီးနေတာပေါ့အခုကငွေကိုလိုချင်လို့ရှေ့ပေါ်လာတဲ့လောဘစိတ်ဖြစ်နေငွေရချင်လို့ရှာတယ်ပေါ့လေရှာတဲ့ခါကျတော့ပတ်စံနေရတာကိုမကောင်းကျိုးလို့သွားပြောလို့မဖြစ်တော့ဘူးလေကောင်းကျိုးကြီးဖြစ်နေရတာဒါဆိုလို့ရှိရင်လောဘကပြောထားတဲ့ခါကျတော့ လောဘဆိုတဲ့အကုသတရားကအပြစ် less ရှိတယ်မကောင်းကျိုးကိုလည်းပြီးတယ်ဆိုတော့ဆန့်ကျင်ဘက်ကြီးဖြစ်နေတယ်เนาะဆန့်ကျင်ဘက်ကြီးဖြစ်နေတယ်ဘာလို့လဲငွေရှာတော့ငွေရတယ်လောဘစိတ်နဲ့ငွေရှာတယ်ငွေရတယ်ကောင်းကျိုးကြီးချက်ချင်းကြီးခံစားနေရတယ်အဲ့ဒီမှာတည်ထားရမှာကသူ့ရဲ့အစင်အစင်ပေါ့တကယ်လည်းညတော့ဦးဇင်းတို့အဘိဓမ္မာဆိုတာအာပရမတ်ထဆိုတာပြောရတာအဲ့ဒီအိဗယ်လေးတည်ထားရမယ်ပရမတ်ထဆိုတာကမဖောက်မပြောင်းတတ်တဲ့သဘောတရားเนาะမဖောက်မပြောင်းတတ်တဲ့သဘောတရားသူ့ရဲ့ရှိရင်းစွဲ အကျိုးရည်ရကအရှင်ယွန်းဆဲသဗ္ဗတရကနေပြီးတော့မဖောက်မပြန်လုံးမို့သူ့ကိုပရမတ်ထလို့ပြောတာအာကုတုဆိုတာအပြစ်ရှိတဲ့မကောင်းကျိုးကိုပြီးတဲ့စိတ်ဒီသဗ္ဗတရကနေပြီးတော့ဘယ်အာကုတုမဆိုမဖောက်ပြန်ဘူးအာကုတုတိုင်းဒီအပြစ်ရှိတဲ့မကောင်းကျိုးကိုပြီးတယ်လောဘပဲဖြစ်ဖြစ်ဒေါသပဲဖြစ်ဖြစ်မောဟပဲဖြစ်ဖြစ်မာနပဲဖြစ်ဖြစ်တိနာမေတ္တာပဲဖြစ်ဖြစ်ကြမ်းတဲ့အာကုတုတွေဥဒင်းလို့စိတ်တပိုင်းတင်တဲ့အခါမှာအာကုတုတွေထပ်ပြီးတော့တွေးရမယ်အာကုတုတိုင်းဒီမကောင်းကျိုးကိုပြီးတယ်သဗ္ဗတရရှိတယ် အပြစ်ရှိခြင်းသဘောတရားရှိတယ်။ဒါလေးတည်ထားရမယ်။အဲဒါဆိုလို့ရှိရင်အခုလိုမျိုးငွေရှာတဲ့လောဘစိတ်ကြောင့်လောဘစိတ်နဲ့ငွေရှာပြီးတော့ရလာတဲ့ကောင်းကျိုးကိုပြီးတာကြတော့မလဲဆိုလို့ရှိရင်ဥစဉ်တို့တို့တည်ထားရမှာကအပြစ်ရှိခြင်းမကောင်းကျိုးကိုပြီးခြင်းဆိုတဲ့နေရာမှာနှစ်မျိုးလေးခွဲသွားလိမ့်မယ်။နော်။ထင်ရှားတာရဲ့မထင်ရှားတာရဲ့တနည်းအားဖြင့်ပြောမယ်ဆိုရင်အဲတန်တရာရဲ့တန်တရာကလောလန်းကိုတွားတဲ့ခါမှာရလောကမှာရှိနေတယ်။ လောကမှာကျင့်သုံးဖို့ရန်အတွက်ရေတေလိုမျိုးနှမျိုးသွားမယ်။ဘာဖြစ်လို့လဲဆိုလို့ချင်းလောဘစူတဲ့စိတ်ကဥစဉ်တို့ဘဒုမတ်သားရင်ပေနိုင်တာလေဆိုလို့ချင်းဖုရားရဟန်းダーတွေမှာပေနိုင်တာ။နော်ဥစဉ်တို့ဝိသားကားတို့အနာထပိင်းတို့သောတာပန်ကြီးတွေသောတာပန်ကြီးတွေလောဘစိတ်ကိုအပြည့်တိုင်းမပေနိုင်သေးဘူး။အိညာတီတောင်လူပေါောင်မှာနေတဲ့အတွက်ကြောင့်သူတို့တို့တွေစိပွားရှာရတယ်။စိပွားရှာတဲ့အခါမှာလောဘစိတ်နဲ့စိပွားရှာရမှာပဲ။နော်လောဘမပံပေးတဲ့တော့မနေဘူးပေါ့။ နာ बी में आ သေးတဲ့လောဘပေါလိတို့တို့အတွက်ကြတော့เนาะဟိုမတော်လောဘမျိုးတွေတော့ဒုစရိုက်အမှုမြောက်တဲ့တာမပ္ပရမြောက်တဲ့လောဘမျိုးတွေတော့တို့တို့တွေမရှိတော့ဘူးเนาะအေးလောဘတိုင်းဒီအပြစ်ရှိတယ်ဆိုတာကိုတော့လုံးဝလက်ခံရမယ်ဘာဖြစ်လို့လဲပရမတ်ထတရားဖြစ်နေလို့မို့တို့ရောကသဘောတရားကနေမပေါက်ပြန်သွားဘူးเนาะတေးသေးလေးလိုချင်တာနဲ့ជីကြီးကြီးလိုချင်တာဒီလို꽌သွားမယ်အကျိုးအပြစ်အားဖြစ်เนาะ တာဘ e e ာမိမ si um si si ဲ့ဘယ်ပုံကိုရဲ့တန်တန်မှာပဲလောဘဖြစ်ဖြစ်ဖြစ်တဲ့ပုံကိုရဲ့တန်တန်မှာဖြစ်ပေါ်လာတဲ့လောဘတရားသည်အပြစ်ရှိတယ်မကောင်းကျိုးကိုပြည်တယ်ကိုရှင်တို့မြတ်စွာဘုရားမိန့်တော်မူထားတဲ့ဥပမာလေးရှိတယ်အပမတ္တကိုပြီး구ရောဒုက္ခံတော်ဟောတိအပမတ္တကိုအနှင်းငယ်သော구ရောတဲ့မစင်ကားတဲ့ဒုက္ခံတော်မကောင်းသောအ nạn ရှိတယ်တဲ့မစင်ခြင်းကြီးကတေးသေးလေးပဲဖြစ်ဖြစ်နည်းနည်းလေးပဲဖြစ်ဖြစ်တော့အများကြီးပဲအပေါင်းကြီးပဲဖြစ်ဖြစ်အနတ်ကတော့မကောင်းတဲ့အနတ်ပဲ ထွက်လာမှာပဲ။တော့တီတီလီကိုနန်းကြီးလည်းပဲမကောင်းတဲ့နန်းရမှာပဲ။ဒါပေမဲ့ဘာလဲဆိုတော့အဲ့ဒီမဆင်ကိုဈေးကြောတဲ့အခါမှာဆိုလို့ရှိရင်ဟွန်းဟွန်းဟွန်း။မေးကြကြရဲလား။ကြားပါတယ်ခင်ဗျာ။ကြားပါတယ်ခင်ဗျာ။နော်။ကြားပါတယ်ခင်ဗျာ။လောမန်တီတီလီလည်းပဲမကောင်းချိုးကိုပြီးပါပဲ။လောမန်ဂျီဂျီကြီးလည်းမကောင်းချိုးကိုပြီးပါပဲ။ဒါပေမဲ့ဘာကွာသွားတယ်လဲဆိုတော့ဈေးကြောတဲ့အခါမှာဆိုတော့မဆင်သေးတော့မဆင်လေးနည်းနည်းလေးဆိုလို့ရှိရင်ထားမှတော့ โอ้น่านซีหลอกชิเดแมซินลีโซโลยินซีโจยามลวยบุลาหืมใช่บ่เดี๋ยวนะสอรี่เนาะอุบมารอจั่นเด้ลวยบ่เดี๋ยวนะจั่นจั่นเด้โซระดีเชิงอะแลหญากิ้งเชิงเพิ่นนี่ซ <laughs> ้าตองนี่จาลาบ่ติบุเทชะเด้ดาเวตวามะอุบมารอเนาะแมซินจิงจี้ตีๆลีแลนันนาเบ้จีจี้แลมันนาเบ้ซีโจเนคามารอควานตวาดาบ่อ နော်တည်တည်လေးဆိုလို့ချင်းလက်မှာပြနေတယ်ဆိုလို့ချင်းအောက်ကဖုန်လေးနဲ့တောက်တုတ်လေးနဲ့ပြောင်းသွားမှာပို့အနှန်းကနော်ကြီးတဲ့ခါကြတော့မတော်ရေမြဲမြဲနဲ့စီးရမယ်ပို့ဒီလိုမို့ကွာသွားလိမ့်မယ်အဲမကောင်းကျိုးကိုပြီးတယ်အခုလိုမို့စီးပွားချရတဲ့လောဘစိတ်ကြီးရလို့ဒါကတော့လူလောကမှာနေမယ်ဆိုလို့ချင်းဒီလောဘစိတ်ကြီးကတော့ရှိနေရမှာပဲနော်ရှိနေရမှာပဲဒါပေမဲ့သူတို့ကမကောင်းကျိုးကိုပြီးတယ်ဆိုလို့ချင်း နောက်ပြီးတော့အပြစ်ရှိတယ်ဆိုလို့ရှိရင်ဘာဘလို့ချမ်းသာခြင်းဆိုတဲ့စီပွားလက်လာပါရိယာခြင်းဆိုတဲ့အကြူတရားတွေကိုဖြစ်ပေါ်လာရတာလဲဆိုခုနပြောသလိုမျိုးပဲမစင်လီကတေးတဲ့ခါကြတော့ကြံနဲ့ရေနဲ့စီးလိုက်တဲ့ခါကြတော့ခဏလေးနဲ့ပြောင်းသွားတယ်လို့မျိုးပဲကိုပြုတ်လုံးနေတဲ့လောဘစိတ်ထဲမှာဖြစ်ပေါ်လာတဲ့လိုချင်တဲ့လောဘတရားကြီးကြံတဲ့ကုတူတွေနဲ့စေးကြောလို့ရတာပဲเนาะကုတူတွေနဲ့စေးကြောလို့ရတယ်တအားကြီးလာတဲ့လောဘဆိုလို့ရှိရင်တော့ရေမြများနဲ့လောင်းရမှာပေါ့တဘောပေါက်ရလား လာလာပါတရားတော့လောဘကြီးလာတဲ့အခါကျတော့ကုသိုလ်များများနဲ့စီကြိုးပြရမှာပေါ့။သေးတဲ့လောဘကြတော့ကုသိုလ်နည်းနည်းနည်းစီကြောရင်ကိုပြောင်းသွားတယ်လို့မြို့ပေါ့။နော်။အဲလိုတိထားရမှာကတော့လောဘဆိုတဲ့တရားဒီလောဘမှမဟုတ်ဘူးဒေါသမုန်းကဘယ်တိတိလေးပဲဖြစ်ဖြစ်မိမိရဲ့တဏှာမှာတိတိလေးပဲဖြစ်ဖြစ်ကြီးကြီးပဲဖြစ်ဖြစ်အဲ့ဒီတရားဒီအပြည့်ရှိတယ်။မကောင်းကျိုးကိုပေးခြင်းလက္ခဏာရှိတယ်။ဒါပေမဲ့မကောင်းကျိုးကိုဘာလို့မပြီးတော့တာလဲဆိုရင်ခုနပြောသလိုမျိုးပဲယဉ်တဲ့ကောကနိုင်အောင်စီးနိုင်လို့ပဲ။သေးတဲ့အခါကြီးတဲ့အခါကျတော့ဒီလိုကွာသွားတယ် ကုနာပြောတယ်သူတို့ဘာအတတ်ကိုတတ်တယ်နော်ဒေါသပဲကိုရဲ့စိတ်ထဲမှာမကျေနပ်မှုဖြစ်တယ်ဒါလည်းပဲဒေါသပဲနော်မကျေနပ်မှုဖြစ်တဲ့ဒေါသဆိုတော့မကျေနပ်မှုဖြစ်တဲ့ဒေါသခန္ဓာလေးမှာဖြစ်လာတယ်ဖြစ်လာတဲ့အခါမှာទីလိုက်တယ်ပေါ့ទីလိုက်တဲ့အခါကျတော့မလုပ်တော့တော့ကိုကပြန်ပြီးတော့ဟာဒါကမကောင်းဘူးဆိုတာကိုទីတဲ့စိတ်ကလေးနဲ့ဖြောင်းကျင်လိုက်တယ်အဲ့ဒီမကောင်းဘူးဆိုတာဒေါသကဒီမကောင်းဘူးဆိုတာကိုទីလိုက်တာကိုကကုတိုပဲနော် သောတာသည်မိမိရတနာမှာဖြစ်နေတယ်ဖြစ်နေတာကိုဖြစ်နေမြံသောတာဖြစ်နေမြံတိလိထတာဒီကိုပါပါလဲဆိုလို့ရှိရင်ကုတ္တတရားပဲတဘောပေါက်ရလားဟုတ်ပါခါเนาะအဲလောဘမှာမိမိရတနာမှာဖြစ်နေတယ်ဖြစ်နေတာကိုတိလိထချင်းသည်ပြင်လင်ကုတ္တတရားပဲအဲ့ဒီကုတ္တတရားကပြန်ပြီးတော့စေကျော်ပေးလေတာလို့ပြောရမှာเนาะအာကုတ္တတရားကတော့မကောင်းကြုပ်ကိုပေးခြင်းတဘောတရားအပြည့်ရှိခြင်းတဘောတရားရှိတဲ့ဆိုတာဒါလေးသိရမှာเนาะနောက်ပြီးတော့ဒီနေရာမှာမှတ်ထားမှာတချို့လောဘတရားတွေက အခုလောလူလောကမှာစည်းဝါးရှာတယ်ပေါ့လေဒီလိုမျိုးငွေလိုချင်တဲ့စိတ်နဲ့ငွေလိုချင်တဲ့စိတ်ဖြစ်နေတယ်ဆိုလို့ရှိရင်အာကုတုဆိုတော့တပီတော်တွေတန်တန်မှာအာကုတုတွေမဖြစ်အောင်ဒီငွေတွေကိုမလို့မရှာရတော့ဘူးလားဒါမျိုးတွေမေ့เสียဟာရှိလာဘူးเนาะလောကရဲ့လောကမှာယက်တည်မှုရဲ့တန်တရာကထွံ့မြှမှုရဲ့မှာနှစ်ဖက်မှာကြတော့စကားပြောတော့ပြီဥစဉ်တို့တွေစေကြောတဲ့အခါမှာဒါမှမဟုတ်ရွှေရွှေကျင်တဲ့လူတွေပေါ့လေရွှေကျင်တဲ့အခါမှာဆိုလို့ရှိရင်ဥစဉ်တို့ အစင်းစင်းလုံးရတယ်ပေါ့အစင်းစင်းလုံးရတယ်ဆိုတာပရမအူလုံးထောင်းတဲ့မြေထဲမှာရွှေကျင်းပဲဆိုလို့ရှိရင်အကြံစားဖြစ်တဲ့ဂဲဒီရွှွန်လေးကိုရေး내စီကြောရမယ်နော်ဂဲဒီရွှွန်လေးကိုရေး내စီကြောရမယ်ဒါဆိုရင်ရွှေရပြီလားဆိုတော့ရွှေမရသေးဘူးဘာလို့ရမလဲအဲ့ဒီရွှေမုံလေးနဲ့ရောနေတဲ့အဲဂဲဒီအဲရွှွန်လေးရွှွန်လုံးလေးထက်တီးတဲ့တလဲ री နော်အမုံမှွားလေးတွေထပ်ပြီးတော့မကျင်းရဘူးလား ရပါပြီဗ <out Turn Heck ksi> so ျ <noise> that, ာအပြောင်းအလဲရပါပါဗျာဒါဆိုရင်ရွှေရပြီလားဆိုတော့မရသေးဘူးရွှေမဖြစ်သေးဘူးပါးရင်ဘာထက်လောက်အောင်မလဲဆိုတော့ရွှေကောင်းရွှေသန့်ရဖို့ရန်အတွက်မီးကင်ရအောင်မလဲငရေမီးနဲ့တိုက်ကောင်မလဲအဲ့တော့ကြမှာမှတ်ကြောက်တင်နိုင်တဲ့ရွှေကောင်းရွှေသန့်ထွက်ပေါ်လာမှာသဘောပေါက်ရည်လားဥပမာလေးသဘောပေါက်လားဟုတ်ပါပါဗျာအဲဘာလဲဆိုလို့ရှိရင်ဟောက်ပါပါဗျာ ပါလဲဆိုလို့ချင်းဥစင်းတို့တော်ဒီလောကမှာနေတဲ့ခါကြတော့တန်မာအာဇီဝနဲ့စည်းဝါရှာမယ်ဆိုလို့ချင်းခုနပြောတဲ့လိုရွှေချင်း들လိုမျိုးပဲเนาะကျန်တန်းနဲ့ခဲလုံးတွေတလဲတွေကိုဖေးရတဲ့လိုမျိုးပဲမိဆန်အာဇီဝဆိုတဲ့အဲ့ဒီခဲတလဲတွေကိုခဲကြီးတလဲကြီးမြေကြီးခဲတွေကိုပယ်ပြေးရမယ်တန်နဲ့အဟာလေးရာတော့ရှိနေအောင်ပါဗောတဆင်နဲ့ကိုကထပ်ပြီးတော့အဆင့်တက်ချင်တယ်เนาะတန်မာအာဇီဝတဲ့ မကအပေးနဲ့လောမန်တွေကိုထပ်ပြီးတော့ခေါင်းမအောင်လုတ်ချင်တယ်ဆိုလို့ရှိရင်တော့ခုနဒုတိယရွှေကျင်းတဲ့အခါမှာတလဲလေးတွေရွှေမုံလေးတွေနဲ့ရောနေတဲ့တလဲအကြံစားလေးတွေကိုထပ်ပြီးတော့ဖယ်ရမယ်ပေါ့နောက်တဲ့တန်တရာကနေပြီးတော့လොမြောက်ချင်တဲ့အတိတနည်းအားဖြင့်ပြောမယ်ဆိုရင်မိမိရဲ့စိတ်ကိုလုံးဝဖြူစင်ခြင်းနဲ့အတိနော်မိမိရဲ့စိတ်ကိုလုံးဝအာကုဒ္ဒေတရားတွေနဲ့ကင်းရှင်းပြီးတော့ဖြူစင်ခြင်းနဲ့ဆိုလို့ရှိရင်တော့ နောက er ်ဆုံးအနေနဲ့မိမိရဲ့စိတ်အရွှေကိုမီးမြိုက်သလိုเนาะငရေမီးနဲ့တိုက်သလိုမျိုးမှတ်ကြောက်တင်နိုင်အောင်လို့မိမိရဲ့တဏ္ဍာမလောဘတီတီလေးတွေလည်းပေးရမယ်။เนาะဒေါသတီတီလေးတွေလည်းအကုန်ပေးရတော့မယ်။မောဟတီတီလေးတွေလည်းပေးရတော့မယ်။ဒါကတဏ္ဍာကိုလိုလန်းကိုသွားပြီးစုလို့ရှိရင်တော့ဥစဉ်လိုအကုန်လုံးပေးရတော့မယ်။တဏ္ဍာမှာကျင်လေတဲ့ကာမဆိုလို့ရှိရင်တော့အဲဉဏ်နဲ့ခုနပြောတဲ့ PC ဥစ္စာကိုလိုချင်လို့စီးပွားရှာခြင်းနဲ့လောဘကြီးဒါတွေကတော့ရှိနေအောင်ပဲလို့ ရှိနေရုံပဲမ ारण ကိုကတဏ္ဍရမှာကျင့်လည်နေတာစားစားဖို့အတွက်ရှားရမယ်ဖွေးရမယ်စားရမယ်တောက်ရမယ်ဒီလောဘကြီးကတော့ရှိနေပါဘူးဒါပေမဲ့အဲ့ဒီလောဘတို့ဒီကာမပဋ္ဌမမမြောက်ဘူးဆိုလို့ရှိရင်ဥစဉ်တို့အပင်ငရဲ့တို့ကြစေနိုင်တဲ့တဏိယမေပြောမယ်ဆိုရင်အပင်ပဋိသင်ဒီအကျိုးကိုပေးဖို့ရံအတွက်အခွင့်အလမ်းမရှိဘူးเนาะတို့တော်မပြစီအောင်အစီပွားဥစ္စာဝရှားတဲ့ရှားတဲ့အခါမှမတော်လောဘကြီးနဲ့ရှားတယ်เนาะအစိမ့်တွေရောင်းပြီးတော့ရှားတယ် မိမ့်စာအာဇီဝမိမ့်စာအာဇီဝဆိုတဲ့မတရားတဲ့အတတ်မှန်အတတ်မွေးဝမ်းမှုတွေနဲ့ရှားတဲ့တူရပန်းကိုအဲထိခိုက်နစ်နာအောင်လုပ်ပြီးမှစည်းဝါးတွေရှားတဲ့ဒါဆိုလို့ရှိရင်တော့ကမ္မပ္ပဏမှောက်ပြီးဆိုလို့ရှိရင်တော့အဲ့ဒီအာဂုတတွေကအဘယ်ကိုကြာစီမယ်နော်အဘယ်ကိုကြာစီနိုင်တယ်အာဂုတတွေဖြစ်သွားပြီကိုယ်ပိုင်ကိုယ်တမ်းမှာအာဇီဝနဲ့ရှားတဲ့စည်းဝါးရှားနေကြလို့ရှိရင်တော့ဥစဉ်တို့တွေအဲ့ဒီလောဘတွေလိုချင်မှုတွေဒီအဘယ်ငရဲ့သို့မကြာစီနိုင်ပါဘူးဒါလေးတော့သိထားရမယ်နော် လာပါဗျာနားလေ त ဘောပေါက်ရဲ့လားအလဲပါဗျာဟုတ်ပါတယ်ဗျာเนาะဒါဆိုလို့ချင်းဒီမေခွန်းလေးလဲ त ဘောပေါက်မယ်လို့ထင်ပါတယ်เนาะအာကုသို့ဖြစ်တဲ့အဲ့အတွက်ကြောင့်မကောင်းကျိုးကိုမပြီးတဲ့စိတ်လို့ပြောရမှာလားဆိုရင်တော့လုံးဝသေချာတယ်သူကကောင်းကျိုးကိုမပြီးတဲ့စိတ်ဆိုတာတော့သေချာတယ်เนาะဒါပေမဲ့ခုနပြောသလိုစီဝါရှာရင်နဲ့စီဝါဖြစ်နေတာကောင်းကျိုးတွေမဟုတ်ဘူးလားဆိုလို့ရှိရင်เนาะမဆင်းလေးသေးတဲ့အခါကျတော့ရင်းနေနည်းနည်းလေးလောင်းလိုက်တာနဲ့ကွဲပြောက်သွားတယ်ဗျ အ <So, S 2> <laughs> ားကြီးတဲ့ခါဆိုလို့ရှိရင်တော့အမစင်ကြီးလုံးများတယ်ဆိုလို့ရှိရင်တော့ရေမြများနေလောင်စီရမှာပေါ့လုံရင်းလုံရင်းနဲ့ပဲဦးဇင်းတို့တော်တော်တိထားတယ်ခုနပြောသလိုနောက်ဆုံးခုရဲ့စိတ်ကိုအလုံဝပြူးစင်နေတယ်ဆိုလို့ရှိရင်တော့အာကုဒိုတေးသေးလေးလေးပြေခွင့်မရှိတော့ဘူးမျက်စွာဖရာရဲမနီကပြောခဲ့တဲ့မျက်စွာဖရာတိုင်းရဲအဆုံးမဖြစ်တဲ့နော်တမ္ပပန်ပတ်အာကရဏမကောင်းမှုအာကုဒို အာလုံကိုကိုကရှောင်ခြင်းပဲဆိုလို့ရှိရင်တော့လောဘတသေးသေးလေးလည်းဖြစ်စရာမလိုတော့ဘူးဒေါသတသေးသေးလေးလည်းမဖြစ်အောင်ကြိုးစားရမယ်နောက်ဆုံးစင်ကြယ်တယ်ဆိုလို့ရှိရင်လောဘဒေါသမောဟဆိုတဲ့အာကုတ္တူတွေအာလုံစင်ကြယ်ပြီးတော့ဖြူစင်တဲ့စိတ်နဲ့ပိုင်ဆိုင်နေတာတော့ပိုင်ဆိုင်နိုင်တဲ့အခါပဲပုံကူတွေပဲရှိတာလေဆိုလို့ရှိရင်ယဟန္တာပုံကူတွေပဲရတ္တမာရတ္တပိုရာမသာလိကိလေသာအာလုံကိလေသာညင်မဲတဲ့အာလုံကျင်းစင်သွားမှဖြစ်တဲ့တကြောင်ယဟန္တာဖြစ်မှသာလိင် အာဂုဒုအဖြစ်ဒီအာဂုဒုအညစ်ကြီးတွေလုံးဝကင်းရှင်းနိုင်ပါဘူးဥရုဇင်ဥရုဇင်မှာလည်းနှစ်မျိုးကြီးတယ်ကလျာဏပုရုဇင်နော်ကိုကအစင်မြင့်ပုရုဇင်မျိုးဖြစ်မလားတောတာပန်အစင်လောက်ဖြစ်တဲ့ပုံကိုဖြစ်မလားတာဂရဂန်အစင်လောက်ဖြစ်မလားဒါဆိုရင်တော့သူအစင်အတိုင်းပုံမြည်ပြီးတော့အာဂုဒုတွေနေပါသွားမှာပေါ့နော်โอเคဒါဆိုလို့ချင်းဒါလေးနဲ့အဲဒါလေးဒီမှာပဲအဆုံးသက်ရအောင်ဥဇင်ကိုစိတ်ပိုင်းစေတသိက်ပိုင်းကိုဆက်လက်ပြီးတော့လေ့လာရအောင် ਉਦੈਨੋ ਪਰਮਾ ਦਾ ਅਧਿਆ 4 ਵਾ ਤਿੰਨ ਗੇ ਰੇ ਕਾ ਮਾ ਤੀ ਗੇ ਬੀ ਪਰਮਾ ਦਾ ਅਧਿਆ 4 ਵਾ ਸੇਇ ਯ ਸੇ ਤੈ ਯ ਯੋ ਯੇ ਸੇ ਤੈ ਯ ਅਦੇਵਰੀ ਕਾ ਬਾ ਬੋ ਲਾ ਸੇ ਤੈ ਸੋ ਰ ਸੇਇ ਸੇਇ ਤੈ ਸੇਇ ਤੈ ਤੁਏ ਸੇਇ ਕੋ ਮੀ ਰਵੇ ပြ S <S <Elena> <S <S the the ီး ਰ ਸੇਇ ਕੋ ਛੇ ਲੈ ਡੱਟ ਦੇ ਤਬੋ ਤਿਆ ਕੋ ਸੇ ਤੈ ਲੋ ਖੋ ਰੇ ਸੋ ਰ ਨੋ အတို့နောမူရင်းပါဠိကစေတသိိဆိုတဲ့စကားလေးကနော်အနောက်ကကတက်လေးကိုဖြုတ်လိုက်ရင်ဒါပါဠိစကားပဲအတက်လေးကိုဖြုတ်လိုက်ရင်ဒါပါဠိပဲစေတတိကစေတတိစိတ်လိုက်မိွယ်ပြီးတော့အိကာဆိုတာမိွယ်ထတာစိတ်မှာမိွယ်ပြီးတော့ဖြစ်တဲ့တရားတဏီအပြည့်ပြောမယ်စိတ်နဲ့ရှင်တွဲပြီးတော့ဖြစ်တဲ့တရားတရားဆိုပြီးတော့ဒါကိုစေတသိိလို့ခေါ်တယ်အဲ့ဒီစေတသိိကဘယ်လောက်ရှိသလဲဆိုလို့ရှိရင်စေတသိိက90နဲ့နှစ်ပတ်ရှိတယ်စေတသိိပေါင်း90နှစ်ပတ်ရှိတယ်စိတ်က အကြိမ်အဖြစ်49ပါအကြိမ်အဖြစ်120ပါဦးဇင်းတို့သင်ခဲ့ပြီးပြီစေတသိက်စတာဒီဆက်လေ့ပြီးတော့စတင်ပြီးတော့သင်ရတော့မယ်အဲ့ဒီစေတသိက်တွေနော်စေတသိက်တွေမှာသူတို့ရဲ့သဘောလက္ခဏာတွေရှိကြတယ်တဲ့နော်အခုကတော့စေတသိက်ရဲ့လက္ခဏာလို့ဒီလောက်လေးပဲမှတ်ထားတယ်နောက်ပိုင်းကျရင်သဘောတရားတွေအဲဆက်လေ့ပြီးတော့ပြောသွားမယ်ဒီလက္ခဏာ၄ပါစေတသိက်တွေရဲ့လက္ခဏာတွေကဘာလဲလက္ခဏာတွေကဘာလဲသဘောတရားတွေကဘာလဲဆိုရင်နံပါတ်1အေကုတ်ပါဒာ နော်ပါဠိလေးကဖတ်တဲ့ပါဠိဖတ်တတ်မယ်ထင်ပါတယ်အေကုတ်ပါဒအေကုတ်ပါဒဆိုတာဘာပြောတာလဲစိတ်နဲ့အတူဖြစ်ခြင်းတဲ့ဟာစေတသိက်ကြီးဆိုတာကစိတ်နဲ့အတူတကွာဖြစ်ပေါ်လာတာနော်စိတ်နဲ့အတူတကွာဖြစ်ပေါ်လာတာဥပဇင်းတို့တိတာတော့စိတ်ဖြစ်တယ်ဆိတ်ညစ်တယ်စိတ်စင်ရဲတယ်ဘာညာရဲ့ဆိုပြီးတော့စိတ်ကိုပဲဗราဏထားပြီးတော့ပြောကြတာတကယ်တမ်းကျတော့စိတ်ဖြစ်တာနဲ့တပြိုင်နက်ဘ ᱹ လူတွေဖြစ်ပေါ်လာတယ်လဲဆိုရင်စေတသိက်ကြီးအတိအတိဖြစ်ပေါ်လာကြတယ် တပြိုင်နဲ့တည်းပဲနော်တပြိုင်နဲ့တည်းပဲဥစဉ်တို့ဥပမာပြောမယ်ဆိုရင်အဲ LED မီးလေးပေါ့နော်မီးသီးလေးတွေအများကြီးရှိတဲ့ LED မီးလေးမီးသီးအလုံး50လောက်ရှိတယ်ဗောလေထားပါတော့နော်မီးသီးတွေကိုဟောအနောက် main clock ကိုဖွင့်လိုက်တာနဲ့တပြိုင်နဲ့အဲ့ဒီမီးသီးတွေအကုန်လုံးမလင်းလာဘူးလားလင်းလာပါတယ်ဖေကြီးလင်းလာတယ်လို့မျိုးပဲစိတ်ဖြစ်တာနဲ့တပြိုင်နဲ့စီရသိက်တွေကအာ main ကတော့ light ဖြစ် light ဖြစ် light ဖြစ်လို့နှိုးစော့စီရမလို့သူတို့တွေက automatic တွေတခါတယ်ဖြစ်ပေါ်လာတာ ဒါကြောင့်စေတသိက်တို့သည်စိတ်နှင့်အတူတကွာဖြစ်ခြင်းတဘောလက္ခဏာရှိတယ်တဲ့နံပါတ်1ကเนาะစေတသိက်တို့သည်အဲစိတ်နှင့်အတူတကွာဖြစ်ခြင်းတဘောလက္ခဏာရှိတယ်နံပါတ်2ဧကနိရောဓဧကနိရောဓစိတ်နှင့်အတူချုပ်တယ်တဲ့ဆိုလိုတာကစိတ်နှင့်အတူတကွာဖြစ်ပြီးရင်ချုပ်တဲ့အခါမှာလည်းပဲစိတ်နှင့်အတူတကွာချုပ်သွားရတယ် နော်သူကစင်တသိမ့်ကတော့ချုပ်သွားပြီစင်စိတ်ကတော့ချုပ်သွားပြီစင်တသိမ့်ညီကြံနေမယ်လို့ဆိုလို့ရှိရင်လည်းမရဘူးစင်တသိမ့်ညီကတော့ချုပ်သွားပြီစိတ်ကြီးရပဲကြံနေမယ်စိတ်တစ်မျိုးလည်းကြံနေမယ်ဆိုလို့ရှိရင်လည်းမရဘူးနော်စိတ်ဖြင်းလဲမယ်စိတ်နဲ့ဒူတကဖြည့်ရမယ်ချုပ်တဲ့ခါမှာဆိုလို့ရှိရင်လည်းစိတ်နဲ့အတူတကချုပ်ရမယ်ဖြစ်တာကတော့စိတ်နဲ့အတူတကဖြစ်ကြတယ်ချုပ်တာကတော့နောက်မှချုပ်နေတယ်ဆိုရင်အဲ့လားစီတသိမ့်မမိသေးဘူးအမေလို့လဲဆိုလို့ရှင်ဒီမှာ တို့ရဲ့၎င်းနာတ <body> ရီကတော့အမျိုးမျိုးရှိတယ်เนาะအဲဧကနီရောတာစိတ်နဲ့အတူတူကချုပ်တယ်အပေါ်ကနံပါတ်1ဧကုတ်ပါရာစိတ်နဲ့အတူတူကဖြစ်တယ်ဆိုလို့ရှိရင်စိနေသိပ်တစ်မျိုးတဲ့စိတ်နဲ့အတူတူကဖြစ်တာမျိုးဘူးရုပ်တရားတွေလည်းပဲစိတ်နဲ့အတူတူကဖြစ်တာ၄ရှိသေးတယ်เนาะဒါကတော့ဥစဉ်တို့ရုပ်ပိုင်းမတင်ဘူးသေးတော့မသိဘူးတချို့တင်မှုသားပြီးပုံကို၄ဆိုရင်တိမယ်အဲစိတ်နဲ့အတူတူကဖြစ်ပေါ်လာတဲ့ရုပ်တွေဆိုတာရှိသေးတယ်ဥစဉ်တို့အာပတ်ထန်းထဲမှာအရင်ဆုံးကြည့်လိုက်ပါ हेदुबीसीयो ติ हेदु हेदु तंम्युकdaggerनं णामन तं तमौठ्ठानानि स रूपानं बामा म သိနေပစီတန်တမ ौठ्ठानानि स रूपानं ဥရူပ ानं ဆိုတာဘာလို့ပြောတာလဲဆိုရင်ယုတ်တရားပဲအဲယုတ်တရားအဲ့လောက်ဆိုရင်တိရရူပဆိုတဲ့အတန်ကျရင်တိလိမ့်မယ်ယုတ်တရားအဲ့ဒီယုတ်တရားကြီးကဟဲ့ဒီနဲ့အတူတူကဖြစ်တာလေယုတ်တရားတွေဆိုတာစိတ်နဲ့အတူတူကလွယ်ပြောရင်စိတ်နဲ့အတူတူကဖြစ်ပေါ်လာတဲ့ယုတ်တရားတွေရှိတယ်ဒါပေမဲ့ယုတ်အတက်ကကြတော့ နော်ရုပ်အသက်ကကြတော့စိတ်အသက်တက်နည်းနည်းလေးပို့ပြီးတော့ရှည်တယ်တက်တန်းကသူတို့ကပို့ရှည်တယ်စိတ်တက်တန်းကကြတော့တူတယ်အိတ်တက်တန်းကဘယ်လောက်ထိတူလဲဆိုလို့ရှိရင်နော်ဥစဉ်အများအမ်းပြောနေတယ်လက်ဖျောက်တစ်ချက်တွင်းလေးမှာစိတ်ပေါင်းဂရေတသိမ်းမကဖြစ်နိုင်တယ်ဆိုလို့ရှိရင်အဲသူတို့ရဲ့စိတ်ရဲ့တက်တန်းကအဲ့ဒီခန္ဓာလေးအတွင်းမာဘုပဲစိတ်ပေါင်းမြောင်များစွာဖြစ်လိမ့်ပက်လိမ့်ဖြစ်လိမ့်ပက်လိမ့်တဏီအများပြောမှာဆိုရင်ဖြစ်လိမ့်သေးလိမ့်ဖြစ်လိမ့်သေးလိမ့်စိတ်တွေကအိမတန်မှလှိမ့်များစွာတေးကြတယ် ရုပ်တ si e si e ွေအကြောတော့နည်းနည်းလေးအတက်တန်းပိုရှိတယ်ဒါကြောင့်ဒီနေရာမှာရုပ်တွေကိုမယူရဘူးတဲ့အေကနိရောဓဆိုတဲ့ဇာကလေးเนี่ยပြန်ပြီးတော့ကန့်ပီးလိုက်တာအဘောကနံပါတ်1ကအေကောပါဒဆင်းနေအတူတကဖြစ်ရမယ်ဆိုလို့ရှိရင်ရုပ်တွေလည်းပါနေတယ်ဒုတိယဇာကလေးကကန့်လည်တာအေကနိရောဓဆင်းနေအတူတကချိုးရမယ်ဆိုတော့ရုပ်တွေကိုကန့်ပီးတာဖြစ်သွားတယ်เนาะဒါလေးကတော့နားမလဲလဲဘဝသူရနေနေပဲမှတ်ထားပါအဲဒီလိုဒုတိယဈင်းနေတင်ပြီးတဲ့ပုံကိုနေဆိုလို့ရှိရင်တော့ဒီသဘောတရားလေးပြောလိုက်တဲ့အခါကျတော့တို့တို့အတွက်ပို့ပြီးတော့နာနာရှင်သွားအောင်လို့ပါ နေ do, out, e no? e ာက e ်ပြီးတော့နောက်တစ်ချက်ကเอการัมมะนะတယ်เนาะเอการัมมะนะဖတ်ကြည့်ပေါအောင်ဒီอาလေးอ่ะชาคมเเต่เนเอการัมมะนะนะเอการัมมะนะเอกอารัมมะนะเนาะဥစဉ်ကကုနာစိတ်နဲ့အတူတူကဖြစ်တယ်ဘာတွေပဲပြောကြတာဒီမှာတော့เอกုတ်ပါဒ်ဆိုလို့ရှိရင်ဘာပြောတာလဲဆိုရင်เอกရဲ့ဥပ္ပါဒ်ရဲ့ဆိုပြီးတော့နှစ်ခုရှိတယ်เอกဆိုတာဥစဉ်တို့သိနေတယ် သင်္ချာတွေမှာအေကကို၃နဲ့เนาะအေကဆိုရင်၁အေကဒွိဆိုရင်၂အတီဆိုရင်၃စသည်အပြည့်ဒီလို၃နဲ့အေကအေကเนาะဦးဇင်းတို့ပဋ္ဌာန်းပူဇော်တဲ့အခါမှာဆိုရင်လဲကြားဘူးကြားမှာကြားဘူးကြားမယ်ထင်ပါတယ်เนาะဟေတုရာအေကံတို့ဘာမှအေကဆိုတဲ့စကားလို့မသင်္ချာစကားလေးတွေဒီဉာဏ်မှာကြောက်တော့အေကဆိုတာ၁ကိုမယူဘူးအေကဆိုတာကအတုဆိုတဲ့အတိတ်ပဲကိုအနက်ကိုလာပြီးတော့ဟောတယ်အေကအတုဥပါဒ်ဆိုတာကဖြစ်တာအဲဒါကြောင့်အေကဥပါဒ် အဒူတကွာဖြစ်တာဘယ်သူ ਨੇ အဒူတကွာဖြစ်တာလဲစိတ်နဲ့အဒူတကွာဖြစ်တာနောက်ပြီးတော့ဧကနိရောဓဧကရဲ့နိရောဓယာဧကဆိုတာကအဒူနိရောဓဆိုတာကချုပ်တာเนาะဥပင်းတို့ကြားပူးကြမယ်ထင်ပါတယ်နိရောဓတမာပတ်ဝင်စားတယ်ဆိုတာဒီလိုလဲကြားပူးကြလိမ့်မယ်เนาะနိရောဓတမာပတ်ဝင်စားတယ်တော်ဇံဝင်စားတယ်ဖွဲ့ဝင်စားတယ်နိရောဓတမာပတ်ဝင်စားတယ်မကြားဘူးလဲမှတ်เสียမလိုပါဘူးနိရောဓဆိုတာအဲမှာချုပ်တာเนาะ အချုတ်တာကိုဏိရောဓဆိုတာလေးသိသိစေချင်လို့ဧကဏိရောဓအတူတကချုပ်တယ်စိတ်နဲ့အတူတကချုပ်ရမယ်ဧကာရမနဧကဆိုတာကတူရဲ့အရမနဆိုတာကအာယုံအာယုံနော်အရမနဆိုတာကအာယုံဒီမှာအရမနဆိုတာလေးတုံးနေတယ်ဥပဇဉ်တော့24ပြည့်စီတယ်မှာလေဟေတုပစ္စယောအရမနပစ္စယောဆိုပြီးတော့မပါဘူးလားမပါပါဘူးဗျအာရမနပစ္စယောဆိုတာအာယုံကိုပြောတာပဲနော်အာယုံ ဒ ින ူအပေါ်မှာတွေ့ခဲ့တဲ့စိတ်ပိုင်းကိုပြန်ပြီးတော့တခြားအာယုံပြုကြည့်အောင်စိတ်ပိုင်းမှာအာယုံဆိုတဲ့နောက်ထပ်စကလုံးလေးတစ်လုံးရှိတယ်ပါဠိစကလုံးလေးအာရမဏဆိုတဲ့စကလုံးလေးနဲ့မဟုတ်ဘူးနဲ့ဘယ်နှမှာတွေ့ခဲ့ရောမမှတ်ကြလားဆာနေကြာနေပါမယ်ကလေးပါမယ်အရူပဝဆရာအာရမဏကိုပြောရလားမသိဘူးအဲအရူပဝဆရာကြီးအငင်းလား၁၇မှာနော်အာလံပနဆိုတဲ့စကလုံးလေး နော်အဒီအာလမ္ပနဆိုတာလေပဲအတိပကဘာပြောတာလဲဆိုရင်အာယုံကိုပြောတာအာရမ္မနဆိုတာလေပဲအာယုံကိုပြောတာတူတူပဲနော်ဒါဘူသူရအနေနဲ့မှတ်သားလိုရအောင်ရှာရှိလိုက်တာဟောပြီဆက်သွားမယ်ဧကလမ္မနနော်တူတော့အာယုံရှိရမယ်တဲ့စိတ်ကအာယုံတမျိုးကိုအာယုံပြုတ်နေတယ်အတူနဲ့အတူတကရှင်တွဲပြီးတော့ဖြစ်ပေါ်နေတဲ့စေတသိက်တွေကလည်းအာယုံတစ်ခုဆိုရင်ဒီလိုမျိုးဆိုရင်အဲ့ဒီစိတ်နဲ့စေတသိက်ကအတူတကဖြစ်လို့မရသေးဘူး နော်စိတ်ကဒါပါတော့ဥစဉ်တို့မျက်စိကမြည်နေပေါ့လေမြည်နေဆိုတဲ့ရူပါုံကြီးကိုအဆင်းကိုအာယုံပြုတ်နေတယ်ဆိုလို့ရှိရင်စွေတသိတဲ့တွေကလည်းပဲအဲ့ဒီအဆင်းကိုအာယုံပြုတ်မရဘူး။နော်ကိုကရွှေဒကုံဘုရားကြီးကိုစိတ်ကရွှေဒကုံဘုရားကြီးကိုအာယုံပြုတ်နေတယ်စေတသိတဲ့တွေကကြတော့အာကြံတဲ့တခြားအာယုံပြုတ်နေတယ်ဆိုရင်မဖြစ်သေးဘူးအတူတူကရှင်တွဲပြီးတော့ဖြစ်လို့မရသေးဘူးစိတ်နဲ့စေတသိတဲ့ကစိတ်ကရွှေဒကုံဘုရားကိုအာယုံပြုတ်တယ်ဆိုရင် ไอ้นี่ใสเนี่ยอายุมากขึ้นแต่เสรีเต้ยนี่ก็เลยไปโก้ไปอายุนปุญญามาแล้วสุ้ยหึๆโห้ยชิโกมยุโรปเปล่าอายุเยอะแล้วครับฮะชิโกมเนี่ยก็อ๋ออูซึมก็ไลน์เนเนจ่ายตั๋วได้ทีนี้เนาะだจ้องใสเนี่ยอายุตูนี่อ่ะมั้ยเตะหึๆๆจ่ายได้เนาะ ကြာပါလေအတန်ဆွေးနေသည်လားအပါပါဘုရားအတန်ကဆွဲလာမဆွဲပါဘူးเนาะမဆွဲဘူးခင်ဗျာကောင်းပါတယ်ခင်ဗျာကောင်းပါတယ်ဖေရားဟုတ်ပြီအစေနေပါよခင်ဗျာစေနေအာယုံတွေ့နေရမယ်စေကအာယုံတစ်မျိုးစတသိကအာယုံတစ်မျိုးဆိုလို့ရင်ဥစဉ်လို့အာယုံနေမတူနေရင်လည်းပဲအတူတူကဖြစ်ခွင့်မရှိဘူးနောက်ပြီးတော့เอกဝိတုကဧကဆိုတာကတူတာဝိတုဆိုတာကໝີນາ မီယာတီယာနာကိုယာဒါကိုဝိထုလို့ခေါ်တယ်ဥစဉ်တို့အိမ်ချမ်းအဲချမ်းမြေတွေကိုလည်းပဲဝိထုလို့ခေါ်တယ်เนาะမိမီတို့ရဲ့လူသားတွေရဲ့တီယာမီယာဒါကိုဝိထုလို့ခေါ်တယ်ဝိထုဆိုတာမပြောတာလည်းဆိုရင်ဥစဉ်တို့ဝိထုဆိုတဲ့စကားတော့ကြားဖူးမှာပါနော်ဝိထုငွေဝိထုငွေနဲ့တုံးတယ်လေဘုရားမလားဘုန်းကြီးတွေလူတဲ့အခါမှာညတော့ဝိထုငွေဝိထုငွေလို့တုံးတယ်เนาะအဲ့လားဘေးကလာလဲမတိဘူးဝိထုဆိုတာမပါလဲဆိုလို့ရှိရင်မီယာကိုပြောတာเนาะဤကဝိထုက စိတ်နဲ့မိယာဝိထုချင်းတူရမယ်တဲ့ဆိုလိုတာစိတ်နဲ့မိယာတူရမယ်ပေါ့လေဒီဝိထုကဖြုတ်ခြင်းဖြုတ်ပြလက်စိတ်နဲ့မိယာတူရမယ်စိတ်ကစိတ်တွေကဘယ်ကူမိကြတဲ့လဲဆိုရင်ဥစဉ်တော့ပက်ကင်းယောက်ပက်ကင်းယောက်ရင်တွေ့လိမ့်မယ်ပေါ့เนาะနောက်ဆုံးတကူမှတ်ထားရမယ်ဆိုရင်မိယာကစိတ်တွေများသောအဖြစ်ဘယ်ကူမိသလဲဆိုရင်ဟာတရားဝိထုလို့ခေါ်တယ်နှလုံးအင်ကိုမိတီးပြီးတော့နေကြတယ်စိတ်တွေကလိုင်းမှတ်เสียမလို့ဘူးเนาะနောက်ပိုင်းじゃဥစဉ်တော့အော်တိုတွေ့ရမှာစိတ်တွေက နှလုံးအိမ်ဆိုတော့မိယာဝဲတုတ်ကိုမှုတယ်တချို့စိတ်တွေကကြတော့မျက်စိကိုမှုတယ်တချို့စိတ်တွေကကြတော့နားကိုမှုတယ်တချို့စိတ်တွေကကြတော့အနှာခေါင်းကိုမှုတယ်စသဖြင့်အပြည့်ဒီလိုမှုယာရှိတယ်စိတ်နဲ့အတူတူကဖြစ်တဲ့စေတသိက်တွေကလည်းပဲဟောစိတ်ကဥပမာစိတ်ကမျက်စိကိုမှုတယ်ဆိုလို့ရှင်သူနဲ့အတူတူကဖြစ်တဲ့စေတသိက်တွေကလည်းပဲဘယ်ကိုပဲမှုရမှာတော့မျက်စိကိုမျက်စိကိုမှုရတာ ဟုတ so uh, like um, uh, ်စ so, ိတ်ကနားကိုမှုရဲဆိုလို့ရှိရင်စိတ်နဲ့အတူတူကဖြစ်နေတဲ့စေတသိက်ကြီးကလည်းဘယ်ကိုမှုရရမလဲနားကိုပဲမှုရရမလဲနားကိုပဲမှုရရမယ်ဒီလိုမျိုးမှုရအာယုံမှုရတွေကလည်းပဲတူနေရမယ်တဲ့ဒါကိုဥစဉ်တို့ခေါ်လေးတဲ့အခါကျတော့စေတသိက်လက္ခဏာ4ပါเนาะအဲဒီအခုမှတော့ခေါင်းစဉ်လေးဒီတိုင်းလေးပဲမှတ်ထားနော်စေတသိက်လက္ခဏာ4ဆိုတာလေးဒီတိုင်းလေးပဲမှတ်ထား နောက်ပိုင်းစိတ်ဒီစေတသိက်တွေရှင်တွေ့ပြီးတော့ဖြစ်လာတဲ့အခါမှာဆိုရင်ဒီယာလေးတွေကထပ်ပြီးတော့တွေ့အောင်မယ်စိင်းနဲ့စေတသိက်နဲ့အတူတကွရှင်တွေ့ဖြစ်ပေါ်ဖို့ရန်အတွက်အဲညီရှိရမယ့်အင်္ဂါလက္ခဏာတွေဆိုရင်ဒါကိုကြိုလားဆိုတော့နောက်ပိုင်းလာတော့နော်ဟိုကတော့ဒီကော်လီပဲမှတ်တာဆောင်းမိုးလေးကြက်ထားပါဖြစ်ပြံ့မိအာတူလေးပြာအင်္ဂါရှင်နမိတ်ဖြစ်ပြံ့မိအာမိုးထဲမှာတော့မိနဲ့အာနဲ့က ချင်းနော်ဖြစ်သွားတယ်ရှစ်ပါလေရှစ်စိမ့်နေအတူတကွာရှီရမဲပြက်စိမ့်နေအတူတကွာပြက်ရမဲချုပ်ရမဲတို့တို့ပဲเนาะပြက်တာချုပ်တာနောက်ပြီးတော့မီဆောင်းမိုးတဲမှာじゃတော့မီရရှစ်ရောက်ပါတယ်စိမ့်နေမီရဝေတူတူရမဲအာဆိုတာကအာယုံစိမ့်နေအာယုံချင်းလဲပဲတူရမဲเนาะဒါကြောင့်ဖြစ်ပြန့်မီအာတူလေးဖြာတူလေးဖြာတူညီရမဲအရာလေးမျိုးဖြစ်တာတူရမဲပြက်တာတူရမဲ မီယာတွူရမယ်အာယုံတွူရမယ်ဖြစ်ပြတ်မီယာတွူလေးပြအင်ကာရှင်နမိတ်အင်ကာရှင်နမိတ်ဆိုတာဗာပြောတာလဲစိတ်တွေစေတသိက်တွေရှင်တွဲပြီးတော့ဖြစ်ပေါ်လာတဲ့အခါမှာဆိုလို့ရှိရင်ဒီရတွေနဲ့အဲဒီရတွေနဲ့ဒီအင်ကာတွေ့နေထပ်ပြီးတော့တွေးရမယ်ပြောပြမယ်เนาะအဲ့တော့ကြမှာနောက်ပြီးတော့စိတ်နိုင်စေတသိက်ဆိုတာဗာပြောတာလဲဒီလေးပဲလေးကဦးဇင်းတို့အပေါ်မှာလဲ ပရမဒတရားလေ oh, းပ kind of ါ ip, um, yeah, yeah? းကိ okay, um, tense, see, ip, um, ight, ုသင်ခဲ့လေ့လာခဲ့တဲ့အခါမှာပါခဲ့ပြီပြီနော်။သံမုလေးနဲ့ကြက်ထားဖို့စေတသိက်ဆိုတာမပြောတာလေးဆိုရင်စိတ်နိုင်မှီတွယ်စိတ်ကိုချေ90နှစ်ဒွိစေတသိက်ကြ။အတိဘကဒါလေးဆိုရင်ပို့ပြီးတော့မှတ်မိမယ်ချင်း။စိတ်နိုင်မှီတွယ်စိတ်မှမှီတွယ်ပြီးတော့ဖြစ်တဲ့ပြီးတဲ့အခါမှာစိတ်ကိုမဘလို့တာတော့ဖြစ်တယ်။ချေလေတဲ့။အဲစိတ်နိုင်မှီတွယ်စိတ်ကိုချေလေတဲ့90နှစ်ဒွိစေတသိက်နော်။ 90နှစ်တွိတ်ဆိုတာ90အရတော့ရှင်းနေပြီတွိတ်ဆိုတာဘဘုရုတ်ကိုပြောတာလဲဆိုရင်တွိတ်ဆိုတာနှစ်ကိုပြောတာနှစ်နော်တွိတ်ဆိုတာနှစ်ကိုပြောတာ90နှစ်တွိတ်စေတသိက်စေတသိက်ပေါင်းဘယ်လောက်ရှိတော့92ပါအဲစေတသိက်ပေါင်း90နှစ်နှစ်ပါနော်စေတသိက်ပေါင်း90နှစ်နှစ်ပါရှိတယ်အဲ့ဒီစေတသိက်တွေဒီဘုရုတ်ကိုစိတ်မှာအတူတူကဖြစ်တဲ့စိတ်မှာမှီတီးပြီးတော့ပဲဖြစ်ကြတယ်ဒါပြင်မဲ့စိတ်ကိုလဲခြေလဲပြီးတော့နေကြတယ်ခြေလဲနေဆိုတဲ့အခါကျတော့တို့ကအသီးသတ် နော်ဒီစိတ်ကဘာဖြစ်ဘာဖြစ်လို့ဒီလိုမိုးကြီးချေလေတာတော့မဟုတ်ဘူးเนาะအမင်းကတော့ဘဲတော့အမင်းကတော့ဘဲအာယုံပြီဒီလိုမိုးချေလေတာတော့မဟုတ်ဘူးအတူတူကဖြင်းနေတဲ့ပဲအလုံးစုံသောကိစ္စတွေသူတို့အတူတူကလောက်သွားတာအောက်ရောက်ရင်ပို့ပြီးတော့သိရလိမ့်မယ်เนาะအဲဒါလေးကတော့ဒါချက်စရာမလိုပါဘူးဒါစေတသိက်ရဲ့သဘောတရားကိုသိအောင်လို့ရေးထားတာเนาะစိတ်ဤတန်ခွာဓမ္မတာကကျုံရအာယုံရမိတုံ့ညဖုံဖုံကောင်းစိုးမကွဲရ uti တမျိုးတွဲဖက်စေတသိက်တွဲကြောက် ဒါနဲ့သိုးကောင်းအယောင်ပြောင်း၍မကောင်းလဲစိတ်ကောင်းလဲစိတ်ဟုခွဲကြိတ်ဆံရဲဥဒန်းကဲသည်စိတ်လဲစေတသိက်ကြောက်တာကိုတဲ့။ဘာပြောတာလဲဆိုရင်စိတ်ရသဘောလက္ခဏာဓမ္မတာကတော့တဲ့။ကြောင့်ရာအယုံရာမိတုံမျှတဲ့။နော်ဥစဉ်တော့စိတ်ရပရမတ္ထတရား၄ပါးမှာစိတ်ရအဘိဘေကိုပြောခဲ့တဲ့အခါကျတော့စိတ်ဆိုတာဘာရစိတ်ရအဘိဘေကဘာလို့ပြန်ကြည့်ကြည့်ပါဦးပရမတ္ထတရား၄ပါးမှာ စေစသတိယ so, hmm? ုံသိရဘဝတရားကစိတ္တိတ်ပဲစိတ်ရသတိတိတ်ယုံနိဗ္ဗာန်စိတ်စိတ္တိတ်ယုံနိဗ္ဗာန်ဆိုတာပရမတတရားလေးပါစိတ်ရအတိပ္ပေကိုမိတာအာယုံကိုအာယုံကိုတည်တော့သဘောတရားပါဗျာ음အာယုံကိုတည်တော့သဘောတရားကိုစိတ်လို့ခေါ်တယ်တဏှာမင်းပြောမှာဆိုရင်အာယုံကိုရအယူခြင်းသဘောတရားကိုစိတ်လို့ခေါ်တယ်နော် စေยတံထวาဓမ္မာတာကတော့တဲ့ကြုံရအာယုံရမ်းမိတုံ့ည့သူကအာယုံကိုစိတ်ကအာယုံကိုရံ့ညုံသဘောတရားလေးပဲတဏှာပြပြောမယ်ဆိုရင်အာယုံကိုတိုံသက်သက်လေးပဲဘုံဘုံကောင်းစိုးမကွဲရိုတီတဲ့နော်ဘုံဘုံကောင်းစိုးမကွဲရိုတီတဲ့မပြောတာလဲဆိုရင်သူကအာယုံကိုယူကမတ္တာလေးဖြစ်တဲ့အတွက်ကြောင့်ကောင်းတဲ့စိတ်မကောင်းတဲ့စိတ်လို့ क्वे ပြမှုမရှိဘူးတဲ့ တမျိုးသေးပဲတမျိုးတွဲဖက်စေတသိက်တွဲကြောက်တသက်ဆိုးကောင်းအယောင်ပြောင်း၍မကောင်းလဲစိတ်ကောင်းလဲစိတ်ကိုခွဲခြားစမြေဥရန်ကဲ့ဒီစိတ်လဲစေတသိက်ကြောက်တာကိုသူနဲ့စိတ်နဲ့အတူတကောင်းရှင်တွဲပြီးတော့ဖြစ်ပေါ်လာတဲ့စေတသိက်ဒီကြောင်းတဲ့နော်ကောင်းတဲ့စိတ်နဲ့အကောင်းနဲ့စေတသိက်နဲ့တွဲတဲ့အခါကြတော့စိတ်လေးကိုနာမီပေးလိုက်တဲ့ဒါကကောင်းတဲ့စိတ်မကောင်းတဲ့စေတသိက်လေးနဲ့တွဲပြီးတော့ဖြစ်ပေါ်လာတဲ့အခါကြတော့ အဲ့ဒီစိတ်ကလေးကိုနာမီပေးလိုက်တယ်ဒီစိတ်ကိုနာမီပေးလိုက်တယ်ဒါကမကောင်းတဲ့စိတ်ဆိုပြီးတော့နာမီပေးလိုက်တာเนาะတကယ်တမ်းကျတော့စိတ်တည်ပင်ကိုအဖြစ်ဆိုရင်အင်မတန်မှဖြူစင်တယ်เนาะဖြူစင်တဲ့ရည်လိုမျိုးပဲပေါ့ကြည်လင်နေတဲ့ရည်လိုမျိုးပဲကြည်လင်နေတဲ့ရည်တဲ့ကိုလောမဆိုတဲ့เนาะအစိမ်းရောင်ခဲလိုက်တဲ့ခါကျတော့ကြီးကဘာရောင်ပြောင်းသွားမလဲ စိမ်းရောင်ကြောင်းသွားပါလေဒေါသဆိုတဲ့အနီရောင်အမုတ်တွေရေထဲကိုထည့်လိုက်တဲ့အခါကျတော့ရေကဘာရောင်ပြောင်းသွားမလဲအနီရောင်ပြောင်းသွားပါလေအနီရောင်ပြောင်းသွားမယ်နောက်မောဟ်အဆိုတဲ့အနက်ရောင်ရေဒီထည့်လိုက်မယ်ဆိုလို့ရှိရင်အနက်ရောင်တွေထည့်လိုက်မယ်ဆိုလို့ရှိရင်ရေကဘာရောင်ပြောင်းသွားမှာလဲအနက်ရောင်ပြောင်းမယ်ဘူးပုံငူပင်ကိုအားပြည့်ဆိုရင်တော့ရေကတော့ကြည်လင်နေတဲ့သဘောတရားရှိနေတာပေါ့ခုနပြောတဲ့အရောင်မုတ်တွေထည့်လိုက်တဲ့အခါကျတော့အရောင်မုတ်ဆိုတဲ့စိတ္တိတ်တွေထည့်လိုက်တဲ့အခါကျတော့ဟောဒီစိအစိမ်းရောင်ထည့်လိုက်တော့ နာဒီစိတ်ကတော့လောဘစိတ်အစိမ့်တဲ့ရေပေါ့ရေစိမ့်ဖြစ်သွားတယ်လို့ဒီလိုမျိုးတတ်မှတ်လိုက်တာပင်ကိုအားဖြင့်ဆိုရင်တော့စိတ်ရဲ့သဘောတရားကအဲကြည်လင်ခြင်းဖြူစင်ခြင်းပေါ့လေဥစဉ်တို့စာထဲမှာတော့ပပတရမိတံအယောင်တလက်နဲ့စိတ်သည်ပင်ကိုအားဖြင့်ဆိုရင်အယောင်တလက်လက်ထွက်နေတယ်တင်သားထားတာနော်စိတ်ကဖြူစင်တယ်ပေါ့လေဆိုလိုတာကအဲ့ဒီဟဲကိုခုနပြောတဲ့လောဘဆိုတဲ့အယောင်လေးဒေါသဆိုတဲ့အယောင်လေးမောဟဆိုတဲ့စေတသိက်အယောင်လေးထဲ့လိုက်တဲ့အခါကျတော့ဟောဒါကတော့ အဲဒီစင်ကတော့အနဲ့ရောင်စိတ်တဏှိယပြေပြောမယ်စင်ဒီစစ်ကတော့လောမစိတ်ဒေါသစိတ်မောဟစိတ်လိုတော့တွားပြီးတော့တုံးလိုက်တယ်။အနောက်ကကောင်းတဲ့စေတသိက်တွေဆိုတာလဲရှိသေးတယ်။ကောင်းတဲ့စေတသိက်เนาะတတ်တာအားလုံးကြားပူးကြရတာကြားပူးကြတယ်မလားတတ်တာကြားပူးပါတယ်ခင်ဗျာ။အဲတတ်တာတို့စေဒနာတို့เนาะတတ်တာတို့စေဒနာတို့ဆိုတော့ကောင်းတဲ့အဖြူရောင်စေတသိက်တွေဖြူရောင်အမှုန့်တွေထည့်လိုက်တဲ့အခါကျတော့ရေကဘာရောင်ပြောင်းသွားတော့ဖြူရောင်ပါပဲခင်ဗျာ။အင်း အပြုကြောင့်ကျေ न न ာင်းသွားတယ်ပေါ့။ဘာလဲကော။အဲ့ဒီလိုမျိုးပဲစိတ်ကဥသိန်းတို့လောကမှာတုံးနေတာတော့စိတ်ကိုအဲဘာပဲဖြစ်ဖြစ်စိတ်စိတ်လိုပဲတုံးနေပါတော့လောဘစိတ်တောသားစိတ်မောဟစိတ်နော်အကုသို့စိတ်အကုသို့စိတ်ဒီလိုမျိုးတုံးနေတယ်။အဲ့ဒီလိုမျိုးတုံးရတာဘ ᱹ လူကျောက်လဲစေတသိက်ဘွကျောက်ပါနဲ့စေတသိက်တွေအကျောက်တယ်စေတသိက်ကျောက်တယ်။နော်လောဘစိတ်နဲ့လောဘစေတသိက်လေးနဲ့တွဲပြီးတော့ဖြစ်ပေါ်လာတဲ့စိတ်ကတော့လောဘစိတ်။နော်ဥသိန်းတို့ကြီးကြီးလေ လောဘမှုစိတ်ကိုကြည့်ကြည့်ပါလားနံပါတ်1ပါတော့သောမနတတဟဂုတ်တေသိတိဂတံဗယုတ်တေသိတိဂတအဘေခာရိကစိတ်အဘေခာရိကစိတ်နံမီပိလိုက်တာကအရှိကဟာရီကဘာဒီလဲဆိုရင်နောက်ဆုံးတော့နံမီကတမျိုးတစ်ည်းပဲစိတ်တမျိုးတစ်ည်းပဲစိတ်တမျိုးကိုအရှိကဟာရီနဲ့တွဲလိုက်တာသောမနတတဟဂုတ်ဝမ်းမြောက်ဝမ်းသာခြင်းလို့ဆိုတဲ့သောမနတဝေဒနာနှစ် အဒူဖြစ်တော့တောမနာတာဝေဒနာလို့ဆိုရဲစေတသိလေးနဲ့အဒ <laughs> ူတကားဖြစ်တော <laughs> ့စေတသိလေးနဲ့အဒူတကားဖြစ်တော့နောက်ပြီးတော့ဒိဋ္ဌိကရသံမျိုးဆိုတာပြောရတာလေမှာရင်နဲ့အယူလို့ဆိုရဲဒိဋ္ဌိစေတသိလေးနဲ့ရှင်တွဲပြီးတော့ဖြစ်တော့ဟောစေတသိလေးဟောတောမနာတာဆိုတာလေစေတသိဝေဒနာစေတသိလေးဒိဋ္ဌိဆိုတာလေစေတသိလေး အဲ့ဒီတောမဏ္ဍာစေတသိက်နဲ့ရှင်တွဲပြီးတော့ဖြစ်တော့เนาะဒိဋ္ဌိဆိုရဲစေတသိက်နဲ့ရှင်တွဲပြီးတော့ဖြစ်တော့တိုက်တွန်းမှုဆိုရဲတရားနဲ့ရှင်တွဲပြီးတော့ဖြစ်တော့နောက်ဆုံးဘယ်မှာသွားဆက်ဘယ်မှာသွားပြီးတော့အဆုံးတတ်တာတော့စိတ်ဆိုပြီးတော့အဆုံးတတ်တာဟုတ်တယ်မလားဘုရားအဲဒါကြောင့်စိတ်ကတော့ဓမ္မတယ်ပဲခုနပြောတော့ဒီစေတသိက်တွေတွဲလာတဲ့ခါကျတော့စေတသိက်တွေကိုထောက်ဆပြီးတော့စိတ်တွေအမျိုးမျိုးကွဲပြားသွားတယ်ဗောဒီလိုလေးမှတ်ထားဗော နော်ဒေါသမှာဆိုလဲဒီတိုင်းပဲအာဒေါမနတာတာဂုတ်ပဋိကတန်ဘယုတ်အွန်းဒေါမနတာတာဂုတ်ပဋိကတန်ဘယုတ်အာသင်္ခာရိကစိတ်ဒေါမနတာဆိုတဲ့စိတ်မချမ်းမြေစေရနော်စိတ်ခံစားမှုဒေါမနတာဝေဒနာဆိုတဲ့စိတ်တသိလေးနိအ ዱ တော်မှာဖြစ်သောပဋိကတန်ဘယုတ်တန်ပဋိကတန်ဘယုတ်နော်ကြမ်းတမ်းခတ်ထန်ခြင်းဆိုတဲ့ဒေါသစိတ်တသိနဲ့ရှင်တွဲပြီးတော့ဖြစ်သောတိုက်တွန်းမှုပါတဲ့စိတ် မပါတဲ့စိတ်ဆိုပြီးတော့အဲမှာနာမည်ကိုကစိတ်ရဲ့နာမည်ကိုပေးလိုက်တဲ့အခါကျတော့စေတသိက်တွေနဲ့ရှင်တွဲပြီးတော့ဖြစ်နေတယ်ဖြစ်နေတယ်ဆိုတာလေးကိုဦးဇင်းတို့သုံးသွားတယ်เนาะအဲဒါကြောင့်စိတ်တွေကအယောင်ပြောင်းသွားရတာစေတသိက်တွေအတွက်ကြောင့်ပဲဆိုတာဒါလေးဆောင်မိုးလေးဆောင်မိုးကဒါကြက်ချင်းလဲကြက်တာမကြက်ချင်းလဲဘာမှမဖြစ်ဘူးဆောင်းဝဲမှာမိမေဟာတော့မဟုတ်ဘူးဘူဒ္ဓသားအနေနဲ့တိထားရမှာတော့ဒီဟာတော့လုံးဝကိုတိထားရမယ်စေတသိက်လက္ခဏာလေးပါဖြစ်ပြမြှာဒူးလေးပြအင်္ဂါရှင်နမိတ်ဆိုတာကိုတိထားရမယ် โอเคဒါဆ okay, no, ိုလို့ချင်းဦးသိန်းတို့စတတိတ်92ပါးကိုလိလာရအောင်စိတ်ပိုင်းကလွဲတယ်เนาะစိတ်ပိုင်းကစိတ်တည်အများကြီးရှိတာအကျင့်အပြည့်ဆိုရင်120တပါးတောင်ရှိတာဦးသိန်းတို့မှတ်သားမယ်ဆိုရင်အချက်ကအာ၅အုပ်စု6အုပ်စုလောက်မှတ်သားနိုင်အောင်စိတ်120တပါးကိုရေတွက်ကြတာလွဲတယ်ဘာဖြစ်လို့လဲဆိုရင်သူမှလောဘမှုစိတ်မှဆိုလို့ရှိရင်တိကျလေတောမဏတာတာကုတ်အေဒီကရတံပယုတ်အာသင်္ခာရိကရဲ့တာသင်္ခာရိကရဲ့ အောက်မှာကြတော့ဒိဋ္ဌိကတာဝေဖျယုတ်ဒါလေးပဲပြောင်းသွားတာနည်းနည်းလေးပြောင်းသွားတာစိတ်တကူတကူစီစေတသိက်92ပါးမှကြတော့က်လုံးချင်းစီမှတ်ရတော့မယ်နော်92ပါးမှတူရတူရမရှိတော့ဘူးက်လုံးချင်းစီไล่မှတ်ပြီးတော့သွားရတော့မယ်စေတသိက်92ပါးဆိုတာဘာດີလေဦးဇင်းတို့အရင်လေးလာရောက်စေတသိက်92ပါးကိုဦးဇင်းတို့စိတ်ပိုင်းမှဆိုလို့ရှိရင်လည်းပဲစိတ်ကိုအဥစုတွေခွဲလိုက်တဲ့အာကုသောအဥစုနော်အာဣစေအဥစုကာမသောပနာအဥစုရူပါဝဆနာအဥစုအရူပါဝဆရာအဥစု နောက်ပြီးတော့အခါကျတော့လောကုတရာအုပ်စုလိုခွဲသလိုမျိုးပဲဒီမှာလည်းပဲစေတသိက်တွေကိုအုပ်စုအပြည့်၃အုပ်စုခွဲလိုက်မယ်တဲ့၃စုလဲခွဲမှာပေါ့52ပါးလုံးဒါတိုင်ကြီးကြီးအကုန်လုံးမှတ်ကမလွင်လပ်ဘူးเนาะနံပါတ်1အုပ်စုကပါလဲအိညာတမန်စေတသိက်အိညာတမန်စေတသိက်နောက်မှအောက်မှာအဘိဓိရလာလိုက်မယ်အိညာတမန်စေတသိက်ဆိုဘယ်နှပါးရှိတယ်လဲ73ပါးရှိတယ်ဟဲ့တဲ့အိညာတမန်စေတသိက်73ပါးနောက်တော့အုပ်စုကအာကုတစေတသိက်တဲ့เนาะ အာဂု தோ စေတသိက်အုပ်စုအာဂု தோ စေတသိက်အုပ်စုကစေတသိက်ပေါင်းဘယ်လောက်ရှိတယ်လဲဆိုရင်သဲ၄ပါးရှိတယ်။နောက်ပြီးတော့သောပနစေတသိက်အုပ်စု25ပါး။ဟောစိတ်နံမီဒီเนี่ยဦးဇင်းတို့လိုက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဟောစိတ်တည်းမှာဆိုရင်အာဂု தோ စိတ်မပါခဲ့ဘူးလား။ပါခဲ့ပါတယ်ခင်ဗျာ။အဲအာဂု தோ စိတ်ပါခဲ့တယ်เนาะ။ဒီမှာအာဂု தோ စေတသိက်လေးပြန်ပါတယ်။နောက်ပြီးတော့သောပနဆိုတဲ့စိတ်တွေမပါခဲ့ဘူးလား။ အဲဒီပါအဲဒီပါဟောပနာစိတ္တဘယ်လောက်ရှိတော့ကာမတောပနာစိတ္တလည်းနတ်ဆန်း၅ပါးပါ၈၅နတ်ဆတ်၈ပါးတော့တမ်းနတ်ဆတ်ကိုးကျဲ၉၀ပါးပါဗျာအဲတော့ပနာစိအချင်းအဖင်း၅၉ပါးအချင်းအဖင်း၉၀ပါးရှိတယ်နော်အဲဟောပနာစေတသိက်တွေကတော့၂၅ပါးရှိတယ်တဲ့โอเค ဣညာတမံစေတသိတ္ဆိုတာမပြောတာတော့ဣညာတမံစေတသိဆိုတာသူရဲ့အဘိဓမ္မကဣညာပမာနနော်ပါဠိလိုမပြောတော့ပါဘူးဒီတိုင်းအဘိဓမ္မလေးနဲ့ဒီခါလေးမှတ်ပါ။သောပနစိတ်တို့နှစ်၎င်းအာသောပနစိတ်တို့နှစ်၎င်းစိတ်ပိုင်းမှာတွေ့ကြတယ်သောပနာစိတ်အာသောပနာစိတ်အာသောပနာစိတ်ဒုံစေ သောဘနာစိတ်59အကျေ60နဲ့တပါးဆိုတဲ့စိတ်တို့နှစ်၎င်းနဲ့နှမျိုးလုံးနဲ့ဆတ်ဆန်နိုင်ရှင်တွဲနိုင်တဲ့အတွက်ကြောင့်ဆတ်ဆန်နိုင်ရှင်နိုင်သောကြောင့်မပြောတာလဲစိတ်ဒီနဲ့အာသောဘနာစိတ်အာကုသို့ပဲဖြစ်ဖြစ်အာရည်စိတ်ပဲဖြစ်ဖြစ်ကာမသောဘနာပဲဖြစ်ဖြစ်ယန္တိယာပဲစိတ်အလုံးနှစ်နှစ်အုပ်စုနဲ့ဆတ်ဆန်နိုင်ရှင်နိုင်ဆတ်ဆန်နိုင်ရှင်နိုင်ဆိုတာကအတူတကွာအဲ့ဒီစိတ်ဒီနဲ့အတူတကွာဖြစ်နိုင်တာကိုပြောတာ အဲ့ဒီစိတ်တွေเนี่ยအတူတူကဖြစ်နိုင်တဲ့အတွက်ကြောင့်သူကိုအိညာတမန်လို့ခေါ်တယ်အိညာတမန်ဒါအောက်အပိုင်းကြည့်ရင်ဥပဇဉ်တို့စိတ်စိတ်ချင်းစိတ်သိချင်းနေလေးလာတဲ့အခါမှာဆိုရင်ပို့ပြီးတော့နားလည်သွားလိမ့်မယ်เนาะဒီလောက်အသေးလေးကတော့ဒီလောက်လေးပဲမှတ်ထား။ဆောင်းမှုလေးကကြက်ထားဗော။ကောင်းစိုးနှစ်တန်းခက်တိုင်းငံတမန်အိညာတေရတ်တာတယ်။ကောင်းတဲ့စိတ်တွေလည်းပဲသူဒီအိညာတမန်စိတ်သိစိတ်သုံးမကရှင်တွဲပြီးတော့ဖြစ်နိုင်တယ်เนาะဆိုတဲ့စိတ်တွေလည်းပဲရှင်တွဲပြီးတော့ဖြစ်နိုင်တယ်။ဒါကြောင့် ကိုခတ်တန်းခတ်တိုင်းငံတဲ့ဘကူစားလို့ဦးဇင်းတို့ဘုံကြီးလောကမှာတော့တုံးတယ်ခတ်တိုင်းငံတဲ့စားကဘယ်စားမှချိုးရဲစားမရှိဘူးလေเนาะဒါကြောင့်ခတ်တိုင်းငံတဲ့အတူကဘယ်နေရာမစိုးပါနိုင်တယ်ဗောလေเนาะခတ်တိုင်းခတ်တိုင်းငံတဲ့စားလို့မျိုးပဲဆိုတဲ့စေတသိက်ကိုမေးလာပြီဆိုရင်ဒီအညာသမန်စေတသိက်73ပါလို့ဖြေရမယ်။ဟုတ်ပြီဒါအညာသမန်ရဲ့အတိပ္ပေအညာသမန်စေတသိက်73ပါဘာဒီလေ အညာသမန်စေတသိက်73ပါးကိုအုပ်စုအချင်းနှစ်အုပ်စုထပ်ပြီးတော့ခွဲမယ်။ကိုရှင်တို့အင်္ဂုတို့စိတ်12ပါးရှိတယ်ဆိုပြီးတော့ကောင်းရှင်ကြီးပြေးပြီးတော့အောက်ကနေပြီးတော့လောဘမှုစိတ်၊ဒေါသမှုစိတ်၊မောဟမှုစိတ်လို့မခွဲခဲ့ဘူးလား။ခွဲခဲ့ပါတယ်ခင်ဗျာ။ခွဲခဲ့ပါတယ်ခင်ဗျာ။အဲလောဘမှုစိတ်၊ဒေါသမှုစိတ်၊မောဟမှုစိတ်လို့ခွဲခဲ့တယ်လို့မျိုးပဲဒီမှာလည်းပဲအညာသမန်စေတသိက်73ပါးကိုအုပ်စုနှစ်အုပ်စုခွဲမယ်။နံပါတ်1အုပ်စုကတပ်ပစိတ်တ၊တာဒရဏစေတသိက်၈။ဆိုကြည့်ပါဦး။ တဘစိတ်တာသာဒရဏစေတသိက်ဟုတ်ပြီနော်တဘစိတ်တာသာဒရဏကာရမဏเนาะတဘစိတ်တာသာဒရဏဆိုတာဗာပြောတာလေဆိုအောက်ကအသေးပေလေးကိုအရင်ဆုံးကြည့်ကြည့်လိုက်တဘစိတ်တာသာဒရဏပါဠိလေးကသုံးပုတ်ရှိတယ်တပန်ဆိုတာဗာပြောတာလေဆိုလို့ရှိရင်ဥစဉ်တော့เนาะအလုံးလေးပါဠိစလုံးလေးနေ က ar um, ိုယ်ဒ <oph> ုရယင် no. းဤ no. သွားအောင်ပြောလိမ့်မယ်ဥစဉ်တို့မေတ္တာပို့တဲ့အကမှာတတ်ပေတတ်တာမပါဘူးလားပါပါတယ်ဖေရတတ်ပေတတ်တာဘေးအိမ်မပါဟုတ်มั้ยတတ်ပေအလုံးစုံပုံတော့အလုံးစုံပဲတပ်ပါဆိုတာကနော်တပ်ပါဆိုတာကအလုံးစုံအလုံးစုံအာလုံးနော်အလုံးစုံဆိုစာစကားနဲ့ကြတော့နည်းနည်းအာလုံးပေါ့လေနော်တပ်ပါဆိုတာအာလုံးစိတ်တဆိုတာပါတယ်တော့ စိတ်စိတ်ကြရစိတ်ပါစိတ်တာဆိုတာစိတ်အဲ့လားဆိုတော့တပါစိတ်တာဆိုတော့ဘာဖြစ်သွားပြီလို့စိတ်အာလုံးပါဗျာစိတ်အာလုံးပါစိတ်အာလုံးเนี่ยตาดารณะဆိုတာကရှင်တွဲတာเนาะตาดารณะဆိုတာကရှင်တွဲတာပြည့်ခဲ့တယ်ဆိုတာပါလေအတူတူวะဖြစ်တာဆက်ဆန္နာရှင်တွဲတာเนาะအော်နှစ်တုံးနဲ့တုံးရှင်တွဲပြီးတော့ တငယ်ချင်းညီပါရေဖြစ်နေတယ်ဆိုရင်အာတာတာရနာပဲရှင်တွဲနေတာဆက်ဆန်နေတာเนาะစိတ်အလုံးနဲ့ရှင်တွဲဆက်ဆန်နိုင်နေတဲ့အတွက်ကြေ आ, ာင့်အဲ့ဒီစိတ္တိတ်ကိုနံမိပေးလိုက်တာတပ္ပစိတ်တာတာတာရနာစိတ္တိတ်ဟုတ်ပြီเนาะအခုလို့အတိတ်လေးဒီတိုင်းကြည့်တော့ဥစဉ်တို့တပ္ပစိကတာရနာဆိုတာပြောပြတာလဲစိတ်အလုံးနဲ့ဆက်ဆန်ဆက်ဆန်နိုင်နေတဲ့အကြောင်းဆိုရင်လောက်ဆိုရင်တော့ပြီးတာပေါ့အခုလို့ပါဠိလင်းနဲ့ကပ်မှတ်ထားလိမ့်တဲ့ခါကြတော့ အဲဒီပါဠိလေးတိတာနဲ့ဗာပြောတာလေးဆိုတာနည်းနည်းလေးသဘောပေါက်သွားမယ်ဒီနော်တဘာဆိုတာကအလုံးစုံစိတ်တာဆိုတာကစိတ်တာဒာရနာဆိုတာကရှင်တွဲတာအတူတကွာဖြစ်တာအဲဒါဆိုလို့ချင်းဒီအောက်ကအသေးပဲကိုပြန်မှတ်เสียရမလို့တော့ဘူးနော်တဘာစိတာတာဒာရနာဟုတ်ပြီတဘာစိတာတာဒာရနာဘယ်နှပားရှိတယ်လဲ9ပားရှိတယ်ဒီ9ပားထဲမှာအလုံးငယ်တိပီးသားတွေပါမယ်တိနည်းဝေဒနာ ခန္ဓာဆိုတာတော့သိကျင်သိလိမ့်မယ်ဝေဒနာကြားပူးကြရဲမလားဝေဒနာကြားပူးကြရဲဆရာဆရာတင်ညာဟောသူကတော့မှတ်သားမှုတွေကောင်းလိုက်တာတင်ညာကောင်းတယ်တင်ညာကောင်းတယ်ဥစဉ်တော့မြန်မာစကားမှာကြားနေရတယ်เนาะတင်ညာနောက်ပြီးတော့စေဒနာဟာဒါကတော့၃နာစေဒနာကောင်းလိုက်တာစေဒနာမကောင်းမှုသူကတော့စေဒနာမကောင်းမှုဆိုတော့စေဒနာလာပြီเนาะဥစဉ်တော့ မြန်မာနာရီနဲ့ဆိုရင် ठी လားဥစဉ်တော့ဂုံယူစရာครับဝေဒနာဆိုတဲ့ဇာကအုံဥစဉ်တော့၃ဉာဏီရတယ်ပါဠိစကားနဲ့တိုက်ရိုက်ပြီးတော့မြန်မာပြီမှာ၃နေဒီပတ်မှာကြလို့ရှင်ကြတော့သူတို့ဝေဒနာဆိုလို့ရှင်ဘာပြောမြတ်မသိဘူးနော်မကြဘူးကြတာ ठी ရှိတယ်ဆေဒနာဆိုတာကိုအတိပဲမဖို့တက်တာ ठी လည်းရှိတယ်အတုံးကိုမကြဘူးကြတာ ठी တော့ရှိမှာပေါ့သူတို့အင်္ဂလိပ်ဘာသာပြန်နေတော့သူတို့သိရင်သိမှာပေါ့လीနော်နောက်တဲ့เอกกတာเอกกတာဆိုတာကတော့ဥစဉ်တော့ အော်စိတ်ပိုင်းကိုသင်ခဲ့တဲ့အခါကျတော့တွေ့ခဲ့ပြီဘဝဝဆရာစိတ်ဒီအရူပဝဆရာစိတ်ဒီလောကုတရာစိတ်ဤကကရာတွေ့ခဲ့ဘူးလားတွေ့ခဲ့ပါဤကကရာဤကကရာနောက်တဲ့သူ့ကိုသူကဘသူနဲ့နံမီတူတယ်လဲဆိုတာပြောခဲ့တယ်မှတ်မိကြသေးလားဤကကရာဆိုတာဥစဉ်တော့နားလေတဲ့စကလုံးနဲ့ဆိုရင်ဘုတွကိုပြောတာတော့အမာတိပါဘုရားအမာတိပါပါအမာတိနော် သမာဒီအေဂဂရာဆိုတာကသမာဒီနောက်ပြီးတော့ဒါလေးကိုအသံထွက်ပြီးတော့ဖတ်ကြရအောင်ဇီဝိတိန်တရီနိုင်ဝိတိန်တရီပါခင်ဗျာအဲဇီဝိတိန်တရီပါခင်ဗျာအဲဇီဝိတိန်တရီเนาะဒီအနောက်ကအိန္ဒရီပေါ့လေတိန်တရီဦးဇင်းတို့အိန္ဒရာကြော်စင်းတို့ပါတော့အဲတိရမလားအဲအဲ့မှာရေးတဲ့ကာမှာအိန္ဒရီအိန္ဒရာပေါ့ဘုံမှာကြတော့အိန္ဒရာပေါ့ point labo အမအင်တရာနော်စာလုံးလေးကနာငယ်ရီရောတာတွေးရီရောယာရီရီရောဘာរីမျာ ग, ग းမတိဘူးဖြစ်နေဦးမယ်နော်တိအပေါ်ကအသက်ဒီငါဒီအသက်တိအောက်ကဓာတွေးနဲ့ယာရီကြတော့ဥစဉ်တို့မြန်မာစကားမှာကြတော့အတန်ထွက်လို့မရဘူးလေနော်တဝေတို့ဓာတွေးယာရီဆိုလို့ရှိရင်မရဘူးလေတဝေတို့ကာကြီးယာရီဆိုရင်တော့ကြည်လို့ထွက်မှာပေါ့ဒီမှာကြတော့အတန်ကိုနှစ်မျိုးခွဲပြီးတော့ထွက်ပစ်တော့ဘယ်လိုလဲတရီ ຢ່າ얘ດີມາລິສະກະລົງມາຢາກောက်ຍେຕင်ກີດາເບນໍດາຈောက်ດາຍେຣາຍେດາດະຣີບໍຕາຣີຕຶກດານະດໍຄ່ແພປິດໍຜັດຍາດາດໍມົກຕ່ວປິດໍຜັດຍາດາຫຼິນລິນແມມຜັດຍາດາບໍເລນໍຊີວີຕິງດະຣີດາຍແມ່ແມ່ມະຜັດດາຍຍໍຕະລົງຈິນດີຜັດບາອິງດະຣີນໍອິງດະຣີຢາລິດໍນັ້ນແນ່ຂົ້າບໍຊີວີຕິງດະຣີດີສະກະລົງນີ້ຫາກດໍ နော်မနတိကာရမနတိကာရဒီဟာလေးလဲကြားမှုမဲ့တင်တယ်ဒါဆိုရင်စေတသိက်တမစေတသာရဏစေတသိက်ခုနပါးတည်းမှာဥစဉ်တို့ကြားဘူးနေတာနော်လူတော်တော်များများကြားဘူးနေမှာ၃လုံး၃မျိုးလောက်ရှိမယ်ဝေဒနာကြားမှုမဲ့အပင်ညာကြားမှုမဲ့စေဒနာကြားမှုမဲ့စေဒနာကြားမှုမဲ့ကျန်နေ hariya ဒီကျူလဲအကုန်လုံးကြားဘူးရင်ကြားမှာဖဒါဒိုသာကြားမှုမဲ့အေကဂရာကြားဘူးလားရေးရှင်းနဲ့ရှိမှာပေါ့နော်ဒါပေမဲ့ဥစဉ်က အကုန်လုံးကိုခြုံငုံပြီးကြည့်လိုက်တဲ့အခါဒီသုံးမျိုးကတော့ကြားပူးလိုက်မယ်လို့ထင်ပါတယ်။ဟုတ်ပြီဒါဆိုလို့ရှိရင်အသေးသေးလေးတွေ၄လာကြည့်အောင်ဖတ်နာဆိုတာဘာပြောတာတော့ဖတ်နာဆိုတာကအာယုံကိုတွှိထီခြင်းတဘောတရားဖတ်နာဆိုတာကဟုတ်ပြီအာယုံကိုတွှိထီခြင်းတဘောတရားအာယုံကိုတွှိထီတဲ့တဘောတရားကိုဖတ်နာလို့ခေါ်တယ်အလံဘန पुद्दति इति ဖတ်သောဆိုပြီးတော့ဥစဉ်တို့စာထဲမှာတော့ဒီလိုတော့တယ်အာရမဏအာယုံကိုဖုဒ္ဒတိဋွဋ္ဌိတတ်တယ်ပိဋိတတမထို့ကြောင့်ဖတ်သောဖတ်တာလို့ခေါ်တယ်တဲ့ဖတ်တာဆိုတာဗာပြောတာလေဖတ်တာဆိုတာစေတသိက်လေးပဲအာယုံကိုဋွဋ္ဌိတယ်အာယုံကိုဋွဋ္ဌိတယ်အာယုံကိုဋွဋ္ဌိခြင်းတဘောလက္ခဏာရှိတယ်ဋွဋ္ဌိတယ်ဆိုတာဥစဉ်တို့ရုပ်တရားချင်းချင်းနော်အာလက်နှစ်ဖက်ပေါ့လေလက်နှစ်ဖက် yay ပြီးတော့ထိတယ်လို့မျိုးထိတာကိုဆိုလိုတာလားဆိုတော့မဟုတ်ဘူးနော် အရာဝတ္ထုတစ်ခုနဲ့တစ်ခု ठी မိတာစင်မီတာเนาะ ठी စင်မီတာအဲ့ဒီလိုမျိုး ठी ဆက်တဲ့သဘောတရားကိုမဟုတ်ဘူးအာယုံတစ်ခုမှာအာယုံတစ်ခုခုမှာဓာတ်တဘာဝအာဖြင့်တွေးထီရဲ့ ठी ခိုင်မှုမျိုးကိုဒါဖတ်သားလို့ခေါ်တယ်เนาะဓာတ်တဘာဝအာဖြင့် ठी ခိုင်တဲ့တွေးထီမှုမျိုးကိုဖတ်သားလို့ခေါ်တယ်ဥပမာဥစဉ်တို့သိနေတယ်เนาะဖတ်သားရဲ့သဘောတရားခင်ရှားတဲ့သဘောတရားကိုပြောမယ်ဆိုလို့ရှိရင် ဘယ်လိုလဲဆိုလို့ရှင်အာတဲ့ရောက်ရောက်ကတံမြာသီးစားနေတာတွေ့နော်တံမြာသီးစားနေတဲ့လူတဲ့ရောက်ရောက်ကိုတွေ့ဥစဉ်တော့ဘာဖြစ်တော့ရှင်ကြပါအဲတရေကြတယ်နော်မျက်နာကြီးကိုမစားနေရအောင်ပါမျက်နာကြီးအတွန့်လိမ်သွားတာဗောလေသူမျိုးကြည့်ရှုံ့မဲ့ပြီးတော့ဖြစ်သွားတယ်နော်တရေကြတယ်အဲ့အလားပါလေဖတ်သားရဲ့တွေ့ထီမှုသဘောတရားမျိုးဒါထင်ရှားတဲ့ဟာနော်ထင်ရှားတဲ့ တဘောတရားအလားတမညာသည်စားနေတဲ့လူတွေအချင်းစားနေတဲ့လူတွေကိုမြင်ရတဲ့အခါမှာကိုတိုင်မစားရတော့လဲပဲเนาะအာယုံမှဖတ်သားကထိခိုက်မှုကြောင့်တင်းရီတွေကြလာတယ်အဲဒါဖတ်သားရဲ့ထင်ရှားတဲ့တဘောတရားเนาะဂျန်နဲ့မထင်ရှားတဲ့ဟာတွေအများကြီးရှိသေးတယ်ဥစဉ်တို့ကဒါထင်ရှားတဲ့ဟာကိုသာလင်းပြောလိုက်ကြ။နောက်ပြီးတော့ဟိုဥစဉ်တို့ဗီဒီယိုတွေပါကြည့်နေစတန်ပြတဲ့လူတွေပါနေဆိုလို့ချင်းဟိုတိုက်တီပေါ်ကနေပြီးတော့ နော်ဟိုတိုက်အမြင့်ကြီးတွေပွားနေပြီးတော့တခုနဲ့တခုလှမ်းလှမ်းပြီးတော့ခုန်ကူးတာဒီမတွေ့ဘူးလားပြန်ယူပါဘုရားအဲ့လားကြည်တဲ့ခါကျတော့ကိုတို့ကြည်နေတဲ့လူတွေဘာဖြစ်တော့အသေးရတယ်တော့စက်သိန်းကြီးထားလာတယ်ဟုတ်တယ်မလားအဲ့အဲ့လားဖတ်သားရဲ့တွေ့သည်မူတဘောတရားပဲနော်အာအစ်တပင်အမြင့်ကြီးတွေတက်နေဟာပြုတ်ကြမယ်ပြုတ်ကြမယ်ဆိုသူ့ကိုကြည်ပြီးတော့အေကိုကိုတိုင်တက်နေတာမဟုတ်တော့လဲပဲကိုကိုတိုင်တက်နေတဲ့လူမျိုးခံစားနေရတယ်အဲ့လားဖတ်သားရဲ့တွေ့သည်မူ တဘောတရားမျိုးဒီလောက်လေးပဲမှတ်ထားเนาะနောက်ဆုံးဒါကဘဝဥဒ္ဒရအနေနဲ့ဒါပြောထားတာအချိန်ကန်စစ်မှာဆိုရင်ဖတ်သားဆိုတာဗာပြောတာလဲဆိုရင်ဖတ်သားဆိုတာအာယုံကိုတွေးထီခြင်းတဘောတရားဆိုရင်ဒီလောက်ကိုင်လုံလောက်ပြီเนาะဖတ်သားရဲ့ဒိဗေဘယ်ကိုပေါ်ပြမှာဆိုရင်အာယုံကိုတွေးထီခြင်းတဘောတရားဥစဉ်တို့ခုနလိုမျိုးအကျေတဝန်နေသိကျင်တယ်ဆိုလို့ရှိရင်တော့အဥစဉ်တို့ဒီအချိန်ကိုလေးလာပြီးတဲ့အခါမှာနောက်ပိုင်းမှာဆိုလို့ရှိရင်ကိုပိုင်ကိုထပ်ပြီးတော့လေးလာလို့ရတယ်เนาะအဒီ အဘိဓမ္မာမှာဆိုလို့ချင်းရိုးရိုးအဘိဓမ္မာရယ်အစဉ်မြင်ဂုံထူဆောင်ပြီးဓမ္မာရယ်ဆိုပြီးတော့တီကာကြော်ဒီစစ်အခုစင်းတို့အဲဒီသင်္ကြိုထပ်ပွင့်တဲ့တီကာကြော်ကျန်းဆိုတာရှိသေးတယ်အလားတွေကိုလေးလာတဲ့အခါမှာကျတော့ပို့ပြီးတော့နားလေသွားလိမ့်မယ်အခုစင်းတို့အခုကတော့အခြေပါးတန်းကနေစပြီးတော့သင်လာတဲ့အခါမှာကျတော့စာရေအားစောက်တွေမှရေးပြထားတဲ့အတိုင်းလောက်သားလင်းမှတ်နိုင်ကိုမဆိုးလာဘူးနော်နောက်ဆုံးအတိတ်ပဲမသိအတိတ်ပဲဒီဟိုတောင်းတောင်းနောင်းနောင်းနဲ့မရနိုင်အောင်မှာ 판다ဆိုတာပြောတာလည်းဆိုရင်အာယုံကိုတွှိထီကျင်အဲတွှိထီကျင်သဘောတရားဆိုရင်ဒီလောက်လေးတည်နိုင်ရုံလုံလောက်ပြီเนาะအဲတက်ပြီးတော့ပြောလေအောင်မဲအိုင်လောင်တိတော်မှာမှတ်မှန်နိုင်မှုဆိုရင်ဒီစေတသိလေး၄၄ကိုတော့တိထားရတော့မယ်เนาะစေတသိ52လုံးကိုမှတ်ဖို့ရန်အတွက်အခုမှစဆိုရင်တော့တော်တော်လေးကိုမှတ်ယူရမှာမယ်เนาะနှုတ်ထဲမှာတွတ်နေအောင်ကြက်ထားပါမှတ်ထားပါเนาะခဏခဏယူနေပါဒါဆိုလို့ရှိရင်မှတ်မိလိမ့်မယ် စစ်ပိုင်းမှာလည်းဒီတိုင်မှာစိတ်တရား89ပါအကျ121ပါမနိကပြီးခဲ့တဲ့ဇာယလီနဲ့ကြီးပြီးတော့တစ်ခုစီတစ်ခုစီအတိုင်းအတိုင်းအချင်းရာတိုင်းအချင်းရာတိုင်းမှာအကြည့်နေနှုတ်ကနေထွက်ပြီးတော့ဆိုပြီးเนาะအာတောမနာသာကုတ်ဒေဒီကရာတံမျိုးအာသင်္ဃာရိကတာသင်္ဃာရိကဘာမှရှက်စရာမလိုဘူးเนาะစာကြတာဖះရားစားတွေကြက်တာကုတို့လဲရတယ်ရှက်စရာလည်းမလိုဘူးဟိုတချို့ကလည်းစိတ်အားငယ်တတ်ကြတာလေဗောလေငါတို့ကအသက်ကြီးမှဒါတွေကိုသင်ရတယ်ဆိုတော့သင်ရတယ်အသက်ကြီးမှ တားဒီကိုကြာနေရတယ်အမတချိ म, ု့ကလေးတွေကရရတယ်တချို့ကလေးတွေကကျတော့တိနေပြီဓာရီဆိုပြီးတော့အတန်မထွက်ရင်းဓာရီရှိတယ်ကိုကူကိုရှက်စနိုးဓာရီရှိတယ်ဒါကရှက်စရာမဟုတ်ဘူးကုတို့ကောင်းမှုရမှာရှက်စရာဆိုလို့ရှိရင်ဒါကခီရီအိုတမလိုလည်းမတုံးဘူးဥစဉ်တို့နောက်ပိုင်းမှာတွေ့ရလိမ့်မယ်။နောက်ဒါရှက်စရာမဟုတ်ဘူးကိုဟိုကဥစဉ်တို့ဥစဉ်သုံးနေတဲ့စက္ကလုံလေးတစ်ခုရှိတယ်ကုတို့ကောင်းမှု ਨੇ ပတ်သက်ပြီးတော့ပြုတ်လောက်ပြီးတုံးမို့တရားဓမ္မတွေကိုလိုက်စားပြီးဆိုရင်အသက်ညွယ်အားဖြင့်ကိုဒါမှတော့ ငွေ đúng ကမလိုက်စားမြည်ဘူးအသက်ရွယ်50ယောက်အသက်ရွယ်40ကျော်50ယောက်မှာလိုက်စားဖြစ်တယ်ဆိုရင်လိုက်စားတာကိုကတရားဓမ္မတွေကိုလိုက်စားတာကိုကခုွတ်တွက်ကန်ကောင်းတာပဲဒါခွင့်ထူးတာပဲเนาะအခုလို့မဘိဓမ္မတွေကိုအသင်ကြားနေရတာငယ်ရွယ်လို့အသက်ကြီးလို့ねဒီလိုမျိုးတွားပြီးတော့မတွက်နဲ့เนาะငါသင်ကွင်းရနေတာပါလားဆိုတာကိုပဲဒါဂုံယူရမှာဝင်းချရမှာကိုကိုကိုကျေနဲ့နေရမှာเนาะဒါကြောင့်စိတ်ດີလဲပဲတစ်ခုစဉ်းသီးရုပ်ပေါ့ဒါမှ နော်လည်းတို့အပ်မယ်စားလဲရမယ်ဒါဆိုလို့ချင်းဖတ်တဲ့ရဲ့သဘောတရားနည်းနည်းလေးအသေးပဲလေးလေးနားလည်မယ်ထင်ပါတယ်เนาะဖန္ဒာဆိုတာအာယုံကိုတွေးတီးခြင်းသဘောတရားဝေဒနာ ला ပြီဝေဒနာအာယုံဤအရတာကိုခံစားခြင်းသဘောတရားတဲ့เนาะဥစဉ်တို့စိတ်ပိုင်းမှာတော့ငါပြောတဲ့စိတ်ခံစားမှုစိတ်ခံစားမှုဆိုတာဝေဒနာဆိုပြီးတော့တုံးခဲ့တယ်เนาะစိတ်ခံစားမှုဘယ်နှမျိုးရှိတော့ အာမေးသွားပြီမနေ့ကမှစေးပြန်ပေးတာအာဘာမျိုးပါခင်ဗျအဲ၅မျိုးရှိတယ်လေဒုမနတာဝေဒနာပျော်ချင်းဝမ်းမြောက်ချင်းဆိုတဲ့စိတ်ခံစားမှုဒုမနတာဝေဒနာသုခဝေဒနာဒုက္ခဝေဒနာဥပ္ပကဝေဒနာအစုံပါတယ်ရှင်ပြန်ရလေနော်ဝေဒနာဘယ်နှမျိုးရှိလဲလို့မေးပါလားဘာလို့ခံစားမှုလို့တတ်တတ်မေးလိုက်တာနော်ဝေဒနာဆိုတာစိတ်ခံစားမှုဆိုတာသိရအောင်လို့နော်အဲဒါမျိုးမှအလေးချရသွားမှာပေါ့ အာဦ uh, းဇိနုကဝေဒနာဆိုတဲ့နာမည်လေးနဲ့ပဲမှတ်ထားရင်ဝေဒနာလေးပဲသိမှာပေါ့အခုလိုမေးလိုက်တဲ့အခါကျတော့မသိပဲဖြစ်သွားမှာပေါ့နော်စိတ်ခန်းစားမှုစိတ်ခန်းစားမှုလို့သုံးခဲ့တဲ့ဒီဟံကျတော့တိတိကျကျအဓိပ္ပာယ်လေးလာပြီဝေဒနာဆိုတာပါလေအာယုံရဲ့အရာတာကိုခန်းစားခြင်းတာဘောတရားနော်အာယုံကလည်းနှစ်မျိုးရှိတယ်ကောင်းတဲ့အာယုံရဲ့မကောင်းတဲ့အာယုံရဲ့ကောင်းတဲ့အာယုံရဲ့မကောင်းတဲ့အာယုံရဲ့ဆိုပြီးတော့နှစ်မျိုးရှိတယ် အရောခြေဘေးမှာတော့ငါလည်းပြောခဲ့ပြီနော်။ကောင်းတဲ့အာယုံရဲမကောင်းတဲ့အာယုံရဲဆိုပြီးတော့နှစ်မျိုးရှိတယ်။ကောင်းတဲ့အာယုံမှာလဲထပ်ခွဲမယ်။အဲအလွန်ကောင်းတဲ့အာယုံရဲရိုးရိုးကောင်းတဲ့အာယုံရဲဆိုပြီးတော့အဲ့ဒီအာယုံရဲအယတာတွေကိုခံစားရတယ်။အယတာတွေကိုခံစားရတဲ့တော့ဦးဇင်းတို့ရှာနေတကွတစ်ခုကိုတို့တီးဒီလိုမျိုးရှာနေအယတာခံစားတယ်လို့တော့မဟုတ်ဘူးပေါ့။ဓမ္မသဘောအားဖြင့်အာဤဓမ္မသဘောအားဖြင့်ခံစားတာပေါ့။အာယုံရဲအယတာကိုခံစားရတယ်။ဆိတ်တဲမှာခံစားမှုကိုပြောတာ။ ဒါပေမဲ့ဦးဇင်းတို့ခေါ်ပြောနေကြတာစိတ်ခန်းစားမှုလို့ပဲပြောတာလေစေတသိက်ခန်းစားမှုလို့တွုံးလို့လားမတွုံးဘူးလေဟောတကယ်တမ်းကျတော့စိတ်ခန်းစားမှုပဲအဲစေတသိက်တွေကဒီစေတသိက်တွေကစိတ်နဲ့အတူတူကရှင်ကျွဲပြီးတော့ဖြစ်ပေါ်လာတာတ བྱ ိုင်နဲ့ထဲမှာဖြစ်ပေါ်လာတာနော်ဒါကြောင့်ဦးဇင်းတို့ကနာမည်တက်လို့စိတ်ကိုပဲနာမည်တက်ဟာဒီနည်းတော့စိတ်ခန်းစားမှုတွေကမကောင်းဘူးစိတ်ဆင်းရဲတယ်စိတ်ဆင်းရဲတယ်ဆိုတော့ဒုမနတာဝေဒနာပေါ့နော်စိတ်ဆင်းရဲတယ်စိတ်ကိုပဲ ကနာထားပြီးတော့သွားလိုက်တာစိတသိက်လေးတွေကြတော့မတွန်းတော့ဘူးတကယ်တမ်းကျတော့စိတ်နဲ့စိတသိက်ဆိုတာအတူတူကွာရှင်တွဲပြီးတော့ပဲအမြဲတမ်းဖြစ်ပေါ်နေရတာနောက်ဒါဆိုရင်လည်းရပြီဝေဒနာဆိုတာအာယုံရဲ့အယတာကိုခံစားတယ်ကြံနဲ့ဖတ်သားတို့တင်ညာတို့เนาะစေဒနာတို့ဣခဂရတို့ဇီဝိတိနေတို့တို့မနာတိကာရတို့ဆိုတာလေဝေဒနာအာယုံရဲ့အယတာကိုမခံစားဘူးလားเนาะအံစားတယ်ဆိုတာတိတယ်လို့သဘောထားလေးပေါ့ဗျာเนาะခံစားတယ်အဖတ်သားတို့တင်ညာတို့ကလည်းပဲ အာယုံရဲ့အယန္တာကိုခံစားကြတာပဲနော်အာယုံရဲ့အယန္တာကိုခံစားကြတယ်သိကြတယ်ဒါပေမဲ့တို့တို့ကကြတော့ဝေဒနာလောက်မထင်ရှားဘူးဝေဒနာလောက်အာယုံကိုမခံစားနိုင်ကြဘူးအထူးအပြည့်ဆိုရင်တော့ဝေဒနာကအာယုံကိုခံစားတယ်ပေါ့ပြန်တဲ့တရားဖတ်တာတို့တင်ညာတို့စသည်တို့ကလည်းပဲအာယုံရဲ့အယတာကိုတော့ခံစားကြတယ်ခီကြတယ်သိကြတယ်ထီမိကြတယ်ဒါပေမဲ့ဖတ်တာအဝေဒနာလောက်မထင်ရှားဘူးဥပသေတော့စာထဲမှာတော့ဥပမာလေးနဲ့ပြထားတယ် ပဒရဲ့ဝေဒနာရဲ့အာယုံရဲ့အယတာကိုခံစားမှုရင်အတ္တစာကြည့်တဲ့တရားတွေရဲ့အာယုံရဲ့အယတာကိုခံစားမှုကိုဥပမာလေးနဲ့ပြတာတယ်။နော်ရှင်ဘရင်ရယ်စားတော်ဆက်ရယ်စဖုံမှုရယ်ပေါ့လေ။နော်ကိုကြီးကစားတော်ဇက်တွေဘာကြီးရှိသေးလားမသိဘူး။အစိတ်တော့ပါမပါမြည်ကြည့်ရတယ်။စားတော်ဇက်တိတယ်မလား။တိတယ်တယ်တရား။ဟမ်ရှင်ဘရင်ရယ်စားတော်ဇက်ရယ်လို့မျိုးပဲတဲ့။နော်ရှင်ဘရင်ပွဲတော်တီမယ်ဆိုလို့ရှိရင်ဆက်တာလာတယ်။ သမိနီဟီအစိတ်တော့ပါလားမပါလားဆိုပြီးတော <laughs> ့ဇဒေါကေးကနေပြီးတော့အရင်ဆုံးကြီးပြရတယ်ပေါ့။ဒါညီဟာပဲပြောမယ်ဆိုရင်တော့အာရှင်မင်းသေးမတိအောင်လို့ तू ကာကွယ်ပြီးရတာပေါ့နော်။ဇဒေါကေးအဲ့ဒီဇဒေါကေးကအစိတ်တော့မပါလားမပါလားဆိုတာကိုကြီးုံလေးပဲကြီးရတာ။အဲအစိတ်တော့မပါဘူးဆိုလို့ရင်ရှင်မင်းကတွယ်ပြီပေါ့။ဟောရှင်မင်းကကောင်းကောင်းစားပြီ။အဲ့ဒီလိုမျိုးပဲတဲ့ ဖတ်တာအသာရှိတဲ့ဖတ်တာတို့တင်ညာတို့အာယုံရဲ့အယတာကိုခံစားရကြတော့ဇဒော်ခဲလိုမျိုးပဲနည်းနည်းလေးပဲကြီးရတာကြီးုံလေးပဲကြီးရတာဟောဝေဒနာကကြတော့အာယုံရဲ့အယတာကိုခံစားရတာကကြတော့ရှင်ပရင်လိုမျိုးပဲအပေါ်မှာအရှိမအစိတ်တော့မပါတော့ဘူးသူရှင်ပြေတွေ့တော့တာပေါ့အဲ့ဒီလိုမျိုးအာယုံရဲ့ရှင်ပရင်လိုမျိုးနှမင်းကိုကောင်းကောင်းမွန်မွန်မြင်မြင်ရှင်းရှင်းဆားတဲ့လိုမျိုးပဲဝေဒနာကလည်းပဲအာယုံရဲ့အယတာကိုကောင်းကောင်းကြီးခံစားရတယ်နော် အာယုံရဲ့အယတာကိုကောင်းကောင်းကြီးခံစားကြရတယ်။ဉာဏ်နဲ့စေတသိက်တရားတို့ဒီအာယုံရဲ့အယတာကိုအတိအီခံစားကြရတဲ့တို့ပဲမယ်လေပဲအဲဝေဒနာလောက်အာယုံရဲ့အယတာကိုမခံစားဘူး။နော်အခုမှအခြေပါဒစတဲ့နေသူတွေပြတ်ဆိုလို့ရှိရင်ဥဒင်းပြောတယ်နော်ဒီအသေးပဲလေးတရားရင်ကိုရပြီဝေဒနာဆိုတာပြောတာလဲအာယုံရဲ့အယတာကိုခံစားခြင်းသဘောလို့ဒီလောက်လေးမှတ်ထားရင်လုံလောက်ပြီ။ဟုတ်ပြီနောက်တစ်ခုကတင်ညာတင်ညာဆိုတာပြောတာလဲ တင်ညာဆိုတာတော့ဦးမျိုးဒါတော့အထူးတည်းလေပြောစရာမလိုပါဘူး။သူကတော့အမှတ်တင်ညာကောင်းလေးတာငငယ်တုန်းကအကြောင်းရည်တော့မှကုတတည်းမှတ်မိနေတော့ပဲ။အမှတ်တင်ညာအမှတ်တင်ညာတဲ့တခါတည်းကိုတွဲပြီးတော့တုံးတာနော်။မြန်မာစကားမှာအမှတ်တင်ညာ။အဲအာယုံကိုမှတ်သားခြင်းတဘောတရား။တင်ညာဆိုတာကအာယုံကိုမှတ်သားခြင်းတဘောတဘောတရား။အရမဏတင်ဇာနာတိတိတင်စာတင်ညာတဲ့။အာယုံကိုမှတ်သားတဲ့တော့အညို အပြုအနီအဝါအပြာအစိမ်းဆတဲ့အဖြစ်เนาะဗေယယာဝတုကတော့တူတယ်တူတယ်ရှိတယ်လုံးတယ်ဝန်းတယ်ဒီလိုမျိ ए, ုးမှတ်သားတာက तू ကကောင်းကောင်းဆိုဆိုမှတ်သားပြစ်တာပဲเนาะကောင်းတာတွေဆိုးတာတွေ तू ခွဲခြားမနေဘူးအကုန်လုံးကို तू ကမှတ်သားတာအဲ့လားမှတ်သားမှုကိုတင်ညာလို့ခေါ်တယ်เนาะဒီလိုလေးပဲမှတ်ထားပါကျန်တဲ့ဒီစေတသိက်တွေကိုလဲလေးလာတဲ့အခါမှာဆိုရင်အင်မတန်မှသိစရာတွေကများတယ်တို့ရဲ့လက္ခဏာတွေရှိတယ်เนาะ အဒီစေတသိက်တွေရဲ့လုပ်ငန်းတွေရှိတယ်တရားအထုတ်တဲ့ခါမှာဆိုလို့ရှိရင်ယောဂီပုဂ္ဂိုလ်တွေရဲ့ဉာဏ်မှာတင်ညာဆိုတဲ့သဘောတရားလေးကဘလို့ပေါ်လာတယ်ဆိုတာလေးဒါတွေတွေရှိတယ်နော်အသင်ညာဖြစ်ဖို့ရန်အတွက်စေတသိက်တွေဖြစ်ဖို့ရန်အတွက်ဤတဲ့အကြောင်းနော်အကြောင်းရင်းတွေပေါ့လीအကြောင်းရင်းတွေဆိုတာတွေရဲ့ရှိတယ်ဒါတွေကတော့လိလာဇာတိတော့အများကြီးပေါ့လीဒီညမှာတော့အတိတ်ဘယ်တော့လေးမှတ်သားပေါ့ဒါနောက်ပိုင်းကိုက သစဉ်သစဉ်ထတ်တက်ပြီးတော့လေးလာခြင်းရယ်ဆိုလို့ရှိရင်တော့ကိုယ်တိုင်လေးလာကြဘောเนาะပညာဆိုတာအာယုန်ကိုမှတ်သားခြင်းသဘောဆိုတာဒီလောက်ရှင်ရပြီเนาะအာယုန်ကိုမှတ်သားတယ်မှတ်သားမှုပညာနောက်တစ်ခုကစေဒနာတဲ့စေဒနာဦး zin တို့အလုံးတော့ကြားပွင့်နေကြတာပဲเนาะစေဒနာကောင်းတဲ့စေဒနာမကောင်းဘူးဘယ်နေရာမှာသုံးကြတဲ့လဲဆိုရင်မြို့မြန်မာတွေကစေဒနာကိုဘယ်နေရာမှာသုံးကြတဲ့လဲဆိုရင်လူဒန်းနေအခါမှာ စေတနာကိုတုံးတယ်เนาะစေတနာကောင်းတယ်သူကတော့စေတနာကောင်းတယ်တခါလေကြာရင်တရာကောင်းတယ်လ <laughs> ို့ random တုံးတယ်เนาะတရာတရားကောင်းလိမ့်တာเนาะစေတနာကောင်းလိမ့်တာရက်ရောလိမ့်တာဟုတ်တယ်เนาะအဲ့လိုမှတုံးတယ်စေတနာဆိုတာဗမာပြောတာလည်းဆိုရင်အာယုံ၌ရှင်ဘတ်တရားတို့ကိုစီစော်ခြင်းတဘောအစေတနာယအဘိတိကိကြရပဲเนาะစေတနာဆိုတာဥသိန်းတို့က မြန်မာစကားလိုတောင်ဖြစ်နေပြီတကယ်တမ်းကျတော့မြန်မာစကားမဟုတ်ဘူးเนาะစေရနာဆိုတာအဲ ID တကယ်ကြပြောလေးတဲ့ခါကျတော့အာယုံမှာရှင်ဘတ်တရားတို့ကိုစီစော်ပြီးတယ်တဘောတရားဘလို့စီစော်ပြီးတာတော့ဉာဏ်နဲ့ဟွန်းတော့ကအတန်လေးနေနေလိုက်နေဟွန်းစေရနာဆိုတာအာယုံ อายุบนมาตะช้าတော့ရှင်တ်တရားရှင်ဖတ်တရားဆိုတာဗာပြောတာလဲစေတနာခုနအပေါ်မှာတွေ့ခဲ့ပြီဥစဉ်တို့เนาะစိတ်တစ်ခုဖြစ်ပြီဆိုလို့ရှိရင်စေတသိက်တွေဖြစ်ပေါ်လာတယ်စေတသိက်အာစိတ်ကတစ်ခုစေတသိက်ကတစ်ခုတည်းဖြစ်ပေါ်လာတာဆိုတော့မဟုတ်ဘူးစေတသိက်တွေကအများကြီးပဲဖြစ်ပေါ်လာတာစိတ်တစ်ခုမှာเนาะစိတ်တစ်ခုဖြစ်ပေါ်လာပြီဆိုတော့ဥစဉ်တို့ကုသိုလ်စိတ်ပေါ့လीเนาะအဲကုသိုလ်စိတ်တစ်ခုဖြစ်ပေါ်လာပြီဆိုရင်အဲဒီကုသိုလ်စိတ်တစ်ခုเนี่ย အတို့တော့ကအဖြစ်ပေါ်လာတဲ့စေတသိက်တွေက30ကျော်လောက်ရှိတယ်ဒါနောက်ပိုင်းကျရင်တွေ့ရလိမ့်မယ်နော်30ကျော်လောက်ရှိတယ်အဲ့ဒီစေတသိက်တွေနော်အိုင်တယ်မှာစေဒနာလဲပါတယ်တင်ညာလဲပါတယ်ဖတ်တာလဲပါတယ်ဝေဒနာလဲပါတယ်အဲဒီစေဒနာဆိုတဲ့သဘောတရားကြတော့ရှင်ဘတ်တရားတွေကိုစီစော်ပြီးတယ်တဲ့ကြံတဲ့စိတ်နဲ့အတို့တော့ကဖြစ်ပေါ်လာတဲ့တရားတွေစိတ်တရားတွေကို ဆေးတရားတွေကိုစေစော်ပြီးတာเนาะဘယ်လိုစေစော်ပြီးတာလဲထူထူအာယုံကြီးမှာစိနေအောင်เนาะစိစက်နေအောင်ရှင်ဘက်တရားစုတွေကိုနှိုစော်ပြီးတယ်ဆော်အောင်ပြီးတယ်ဒါကိုစေစော်တယ်လို့ခေါ်တာပဲဒါစေတနာရဲ့သဘောတရားเนาะအာယုံနဲ့စိတ်နဲ့စိစက်နေအောင်เนาะအာယုံနဲ့စိတ်နဲ့လို့အုံးလေးမယ်เนาะရှင်ဘက်တရားဆိုရင်တိတ်ပြီးတော့မသိမှာဆိုလို့ ആയു ုန် നെ സൈനെ സീസ တ် നീ အောင်နှ ോഴ്zor ပြီးတာຫຼົ ഴ്zor ပြီးတာဒါကို സീദ နာလို့ခေါ်တယ်ຢାမယ်เนาะအဲဒါဒီတောင်းလေးပဲမှတ်တာအရှည်ကြီးတွေလိုက်ပြီးတော့မှတ်နေမယ်ဆိုလို့ရှင်မြားနေမှာဆိုလို့ဒီလောက်လေးပဲမှတ်တာเนาะ ആയു ုန်မဆင်မတရားတို့ကိုစေ zor ပေးခြင်းစေဆက်ပေးခြင်းသဘောတရားနောက်ပြီးတော့เอกกัตတာเอกกနာဆိုတာဗာပြောတာလင်း ဒီကကရာဆိုတာကခုနပြောခဲ့တဲ့ဏ္ဍီတစ်မျိုးနဲ့ပြောရင်တမာဒီဆိုတဲ့စကားလုံးလေး ਨੇ ၃လေးဦးဇင်းတို့အားလုံးနားလေတယ်တမာဒီဆိုတာတည်ကြည်တာအာသူကတော့တမာဒီကောင်းလိုက်တာစိတ်တည်ကြည်လိုက်တာเนาะအယုံမှာတည်တန့်ခြင်းတည်ကြည်ခြင်းသဘောတရားကိုတမာဒီလို့ခေါ်တယ်အယုံတစ်ခုထဲမှာတည်တန့်နေတယ်တည်ကြည်နေတယ်ဆိုလို့ချင်းအဲ့ဒါတမာဒီရဲ့သဘောတရားเนาะတမာဒီရဲ့သဘောတရား ဧကဂရရဲ့သဘောတရားအပိဓမ္မာမှာဆိုလို့ရှိရင်တော့အဲဒီသင်္ကြိုထဲမှာဆိုရင်တော့ဧကကတ္တဆိုတဲ့အတုံးလုံးနေနဲ့တုံထားတယ်ဒါကဘုရုကိုပြောတာလဲဆိုရင်နောက်ကမသိရင်လဲကတ်မှတ်ထားပေါ့တမာတိဆိုတာကိုပြောတာဆိုတာတည်ထားမှာအာယုံမတည်ကြည့်ချင်းတည်တိုင်းချင်းသဘောတရားကိုတမာတိလာပြီဇီဝိတ္တံတရီတဲ့ဇီဝိတ္တအိန္ဒရီเนาะဒါလေးကိုတွဲပြီးတော့ဖတ်လိုက်တော့ဇီဝိတ္တံတရီဇီဝိတ္တံတရီဆိုတာဗာပြောတာလဲ ရှင်ဘတ်တရားတို့ကိုစောင့်ထိန်ခြင်းသဘောတရားစောက်ချောက်ပြီးတဲ့သဘောတရားရှင်ဘတ်တရားတို့ကိုစောက်ချောက်ပြီးတဲ့ရှင်ဘတ်တရားဆိုတာကဒါစိတ်နဲ့အတူတူကဖြစ်ပေါ်လာပြီးဆိုလို့ရင်စေတသိက်တွေရှိတယ်เนาะဒီစဇဝိတ္တနေတဲ့စေတသိက်လေးကလည်းပဲအော်တိုမက်တစ်ပါနေတာပဲအတူစေတသိက်ထဲမှာဇဝိစိတ်ဇဝိတ္တနေတဲ့စေတသိက်လေးကကျန်တဲ့ရှင်ဘတ်တရားဆိုတဲ့စိတ်ဒီကျန်တဲ့အခြားသောစေတသိက်တွေကိုစောက်ချောက်ပေးထားတာ သ <c oughs> ောချောင်းပေးခြင်းတာဝန်တရားကိုဘာလို့ခေါ်တယ်လဲဆိုရင် CV တိန်တရီ SUV တိန်တရီအသက်ရှိကြတယ်เนาะသူရှိနေလို့ပေါ့လေအသက်ရှိကြတယ်ဇီဝိတာဆိုရက်ဇီဝိတာဆိုရက်အသက်ပေါ့ဇီဝိတာဆိုတာဥပမာတော့အသက်ကိုတုံးတယ်နာတိန်တရီဆိုတာကဘာပြောတာလဲဆိုရင်အိန္ဒရီကအဆိုးရရ အိမာရောအိန္ဒရရဲ့အတိပယ်ကိုမှတ်ထဲတာဘူးနော်အိန္ဒရေဆိုတာကအဆိုးရတာအသက်ရှိအောင်ဆော့ချောက်ပြီးတယ်လို့ဒီတောင်းလေးပဲမှတ်ထားနော်ဇီဝိတ္တိန္ဒရီဒါကိုဘာလို့ခေါ်တယ်လဲဆိုရင်ဇီဝိတ္တိန္ဒရီစတသိလေးကိုနာအသက်လို့ခေါ်သေးတယ်ဇီဝိတ္တိန္ဒရီစတသိကိုဘာလို့ခေါ်တယ်လဲဆိုလို့ရှင်နာအသက်ဟန်စာပါပါနာနာအသက်နော် ရုတ်ရယ်နန်ရယ်ဆိုပြီးတော့နှစ်မျိုးရှိတယ်လေရုတ်ရယ်အသက်ဆိုတာလည်းဥစဉ်လိုတွေးရအောင်ပဲเนาะနန်ရယ်အသက်အာနန်ဆိုတာကဘာကိုပြောတာလဲဆိုရင်စိတ်ရယ်စေတသိက်ရယ်ကိုနန်လို့ခေါ်တာပဲเนาะနန်ဆိုတာကကြီးတဲ့နေညမှာတော့တတိထားပြီးတော့ကြည်ပေါ့เนาะနန်ငယ်ကြီးချာမသနန်ဒီလိုမျိုးကြီးရမယ်เนาะဟိုတေးသေးတင်နဲ့လဲနန်လဲအတန်အတော့နန်ပဲဒါပေမဲ့အတိတ်တွေကတော့꽈သွားတယ်ပေါ့ နံတရားတွေရ <c oughs> <c oughs> ဲ့အတ္တစိတ်စေတသိက်တွေရဲ့အတ္တတရားပဲစိတ်စေတသိက်တွေရဲ့အတ္တတရားကိုဇီဝိတ္တန်တရီလို့ခေါ်တယ်သူရဲ့အသေးပဲအရင်မူရင်းကတော့ ရှင်ဘက်တရားတို့ကိုစောင့်ခြင်းသဘောတရားโอเคဒီလောက်လေးပဲအမှတ်เนาะနောက်ပြီးတော့မနတိကာရမနာတိကာရမနာတိကာရဆိုတာပါလေအာယုန်စိတ်သဲမှာအာယုန်နေပေါ်လာအောင်ပြူပေးခြင်းသဘောတရားတဲ့စိတ်ထဲမှာအာယုန်နေထင်ပေါ်လာအောင်ပြူပေးခြင်းသဘောတရားသဘောတရား တာကိုပဲဥစဉ်တို့တူတူတုံနေတဲ့အခါကျတော့မြန်မာစကားနဲ့တုံနေတာနှလုံးသွင်းခြင်းဆိုပြီးတော့တုံတယ်เนาะယောနီသောမနတိကာရအာယောနီသောမနတိကာရဆိုတော့ကြားပူးကြမယ်ထင်ပါတယ်ပါခဗျာကြားပူးပါတယ်ခဗျာယောနီသောမနတိကာရရဲ့အာယောနီသောမနတိကာရရဲ့ဆိုတော့မပါ။စိတ်ထဲမှာအာယောနီထင်ပေါ်လာအောင်ပြုတ်ပြီးပေးခြင်းတဏှာပဲပြောမယ်ဆိုရင်နှလုံးသွင်းခြင်းเนาะယောနီသောမနတိကာရဆိုတော့ အဒိအဒိနှလုံးတွင်းနေကုသကောင်းမှုဖြစ်အောင်နှလုံးတွင်းနေအိုင်ယိုနီသောမနတိကာရမသိမသိနှလုံးတွင်းနေဒီလိုမျိုးတုံးနေနှလုံးတွင်းချင်းလိုပဲလော်ရော်လေးမှတ်ထားရို့ရပြီအတိဘေကဒီလောက်လေးပဲမှတ်ထားနော်အဂျေတဝွန်တိကျင်းတယ်အရှင်မြတ်တိကျင်းတယ်ဆိုလို့ကျင်းတော့ဥစဉ်မပြောပြဘူးနော်ဟောစာအုပ်ညွှန်ပြပေးလိမ့်မယ်ဒီရဲ့အတိဘေ၄ခဏစေတသိတ္တရဲ့သဘောတရားတွေရှိတဲ့ရဒ္ဒါဆိုတဲ့စေတသိတ္တရဲ့တစ်ခုစီတစ်ခုစီရဲ့ လုပ်ငန်းကိစ္စတွေပေါ့ဆောင်ရွက်ပုံကိစ္စတွေရှိတယ်လက္ခဏာရသပိစုပဋ္ဌံအဲပိစုပဋ္ဌံလို့ခေါ်တဲ့တရားအထုတ်တဲ့အခါမှာယောဂီရဲ့တန်နယ်မှာသဘောတရားလေးတွေထင်ပေါ်လာတယ်ဖတ်တာဆိုရင်ဘယ်လိုသဘောတရားလေးထင်ပေါ်လာတယ်ဝေဒနာဆိုရင်ဘယ်လိုသဘောဘယ်လိုသဘောတရားအပြည့်ထင်ပေါ်လာတယ်ဒါမျိုးတွေစေတသိက်တွေရသဘောတရားလေးတွေထင်ပေါ်လာပုံလေးတွေကြီးရတယ်နောက်ပြီးတော့ပဋ္ဌံဆိုတဲ့အကြောင်းရင်း น้อนี้တော့အကြောင်းနေဒီလိုမို့စေတသိက်တိုင်းစေတသိက်တိုင်းမှာအဲ့ဒီအချက <न S 1> <न S 2> ်၄မျိုးစီရှိတယ်အတိတ်တွေပေါ့နော်လက္ခဏရသပိစုပဒံပဒဒံဆိုပြီးတော့၅မျိုးလေးတွေရှိတယ်โอเคဒါဆိုလို့ချင်းဦးဇင်းတို့သိပြီตบสิทตารณစေတသိက်ပေါ့ဘယ်နှပါးရှိတော့5ပါးပါဖ िया အဲตบสิทตารณစေတသိက်5ပါးရှိတယ်ဘာတွေလဲဆိုရင်ผัตตเวรณะติญญะเสรณะเอกักกะระญิวหิติฑေระมนะติกาหะဆိုပြီးတော့ดา down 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 เนี่ยปี้นี่อ๋อแจ่ทายามั้ยเนาะอสินနိုင်လဲจာနေအောင်แจ่ทายามั้ยအလွယ်လေးမှတ်ခြင်းနဲ့ဆိုရင်ရှင်ဘုရားแจက်ကြရက်ခက်ရက်ဆိုရင်ဒီဆောင်မိုးလေးတာแจ่ทาပါဟာဝေ tin se e zi mana i tatta tabb sai tai ဖြင်းတဲ့เนาะဖတ်ဝေ tin se e zi mana i tatta tabb sai tai ဖြင်းဖတ်ဆိုတာဘယ်သူကပြောတာလဲဆိုရင်ဟတ္တ ဝီဆိုတာကဝီတနာဝီဆိုတာကသင်ရပါဗျာစီဆိုတာကစီရပါဗျာအီဆိုတာကအီကရပါဗျာဒီကကရာဇီဆိုတာကစီဝိနိတေကြီးမနဆိုတာကမနမနနာတိကာရပါဗျာနာတိကာဒါတပတ်စိတ်တိုင်းဖြစ်ပြီးမြင်နော်တပတ်စိတ်ဒါတာဒနာစိတေ ဤတတဆိုတာတတဆိုတာကဘာပြောတာလဲဆိုရင်တတဆိုတာခုနှစ်ကိုပြောတာ။ဟောတတဆိုတာကခုနှစ်ကိုပြောတာတတမတန်တတမတန်နဲ့ကြားဘူးတဲကြမှာလား။တောက်ပါလေခင်ဗျာ။အဲခုနှစ်လို့လည်းရှိတယ်။နောက်ပြီးတော့တတဝါကိုလည်းပဲတတလို့ခေါ်တယ်လေ။ခုနပြောတဲ့တဘီတတတွေးတယ်မလားတတ။အဲအဲ့ဒါတတ ਆ လည်းပဲတတဝါ။နော်။ဒါဘူသူရဘာောက်ပြောတာ။နော်တတကခုနှစ်လည်းရှိတယ်။ဒီနားမှာတော့ခုနှစ်ကိုယူရမယ်။ဤတတ တပ္ပါစိတ်တိုင်းဖြစ်တပ္ပါစိတ်တိုင်းဖြစ်တပ္ပါဆိုတာအလုံးစုံစိတ်ဆိုတာစိတ်အဲစိတ်အားလုံးပါဖြစ်တဲ့စေတဲ့သေပါဠိလိုတွုံးလိုက်တဲ့အပြည့်စုံတွုံးလိုက်တဲ့ခါကြတော့တပ္ပါစေတာတာတာရနာဖြစ်တဲ့ဒိတ်ခုနပါเนาะသံမုလေးကြောင်းကြတာပါဖတ်ဝေသင်စေအဇ္မနဤတတာတပ္ပါစိတ်တိုင်းဖြစ်ဒါဆိုလို့ဒီကောင်းလေးနဲ့ပို့ပြီးတော့အရှင်းပြမယ်ထင်ပါတယ်เนาะဒီသံမုလေး쇠နေအောင် အာပြင်းကြီးရောချင်းတချင်းစုံမနေလားဒါဒါစုံနေလေဘဝဝင်းသိရည်ဒီမနာအိသရတဗ္ဗစေတိုင်းဖြစ်တည်ရင်တို့ຖາມပြီးလဲရနေရောနော်ນမောတန္တະລູရနေအောင်ညတ်ထားလိုက်နော်အောင်ဝင်းသိဟုတ်ပြီစေမနာသူကနာမည်တည်းမှာဟိုကပြောတာတဗ္ဗစိတ်တာတာနာဘယ် ਨਾਲ ຊິວ່າပြီးတော့၄၀နဲ့ချောโอเคတဗ္ဗစိတ်တာတာနာစိတ်အားလုံးနဲ့ဆက်စပ်နေစိတ်အားလုံးနဲ့အတူတကွာဖြစ်တယ်လို့ပြောတာဘယ်စိတ်တွေဖြစ်ဖြစ်တို့တော့မပါဝင်ဘူးလား ပါဝင်ပါလေဗျာပါဝင်နေအတူတူကရှင်တွဲပြီးဖြစ်တဲ့လောမစိဖြစ်လည်းပဲသူတို့ပါဝင်နေဒေါသစိဖြစ်လည်းပဲသူတို့ပါဝင်နေကုသူပြုတ်လုတဲ့ခါမှလည်းပဲသူတို့ပါဝင်နေနော်နောက်ဆုံးလောကုတ္တရာစိတ်ဒီဖြစ်လည်းပဲသူတို့ပါဝင်ကြတာပဲနော်ပါဝင်ကြတယ်ဒါပေမဲ့ဦးဇင်းတို့ကဘယ်တိမာတော့ဒေါသဖြစ်တဲ့အခါမှဖတ်သားသဘောတရားကြီးကပါဝင်လာတဲ့ဦးဇင်းတို့လိုက်ကြည့်လေယူဆောင်ယူသွားုံးမယ်ဦးဇင်းတို့ဉာဏ်နဲ့ဆိုရင်ဖတ်သားရဲ့သဘောတရားအသူ့ပိုင်သူအော်တိုမက်တစ်ဒီစိတ်ထဲမှာပါနေတာစိတ်ဖြစ်တာနဲ့တစ်ပိုင်းနဲ့ဒီစိတ်တသေးလေးတွေက โอดุมิดิอ่ามิงกะโด่หนีแกกวาเอมิงกะโด่ลาเกโลดีโลโมลบหลุไม่อยากวเซ็บผิดตาเนตะใบเนี่ยดีทบอเตียลีริกาอเมเดนปานี่ตาฐานอุซินโนดีโลโมซานเนล่ะตินี่อะล่ะซานเนติพูတောင်มาအင်မတန်ခက်ခဲတယ်เนาะလက်ွေတိပူဆိုတာတော့ခါပါတော့လीအခုလုံမပြောနေတဲ့အခါမှာအတန်ငုံမချားရဘူးလားခါပါတယ်ချားတဲ့ခါကျတော့ဗာဆိပ်ဖြစ်တော့ ချားစေဖြစ်ပါနေကြာအဲပါဠိလိုပြောလေတော့ကြားစေဆိုတာပါတော့တော့တာဝိဉ္ဇဉ်ဖြစ်တော့ပဲဟောတာဝိဉ္ဇဉ်အမ်တော့တာဝိဉ္ဇဉ်ဥဒိသန်ကိုကြားနေတဲ့ခါကျတော့ဗါတော့တာဝိဉ္ဇဉ်ဖြစ်မှာတော့အဲသူကကုတလဝိပတ်တော့တာကုတလဝိပတ်တော့တာဝိဉ္ဇဉ်ဖြစ်ပါဗျာဝတိတာဘုံအကုတလဝိပတ်ဆိုရင်တော့အကုန်လုံးကိုဒီမှာပဲစတော့လိုက်တော့မှာဟောဒီချိုးပုံကိုယ်တွေတော့ဥဒိသန်ရှင်ညာပဲခွားခွားអော်နေတော့အကုတလဝိပတ်ဒီပိုင်းဖြစ်ကုန်မလားမသိဘူး နော်မိရမလားတော့ကုတလာဝိဘဆက်ကူဝိညာဉ်ဖြစ်အောင်ရုပ်လျပြလုပ်မရအောင်ဖြစ်နေတာ။စာသိနေတဲ့ကုတလာဝိဘဆက်ကူဝိညာဉ်တွေလည်းဖြစ်ပါစီတော့ဖြစ်စီကြင်တာပါ။အော်ဘင်းအဲ့ဒီလိုအတဲ့ံကိုကြားနေတဲ့အကမှာသောတာဝိညာဉ်စိတ်လေးဖြစ်တယ်။သောတာဝိညာဉ်စိတ်ကလေးဖြစ်တာနဲ့တပြိုင်နက်ဒီစေတသိက်ခုနဘာကမပါနေဘူးလား။ပါနေပါတယ်။နော်ပါနေတယ်။ဒါကိုမြက်ဆွာဖះကအေးအဲ့ဒီ ကိုတစကန့်လေးအ д ွိမာဘူးเนาะတစကန့်လေးအ д ွိမာတော့မဟုတ်ပါဘူးတစကန့်ကိုအပုံတသိန်းလောက်ပုံလိုက်မယ်ဆိုရင်အဲ့ဒီဒပုံလောက်ထဲမှာအ д ွိလေးမှာအချိန်ကပြောနေတာမှအကြာကြီးဖြစ်နေတယ်အဲ့ဒီအချိန်လေးတွင်းမှာစိတ်နဲ့အတူတကွာဒီစေတသိက်တွေဖြစ်လာတာကဥဉ်ဇဉ်တို့တည်တာကခုနှစ်ပားပဲရှိသေးတယ်เนาะအောက်မှာလာအောင်ပါအဲ့ဒီလိုမျိုးတည်လာဖြစ်လာတာဟာကိုမြတ်စွာဘုရားဟောပြလို့တာလီဥဉ်ဇဉ်တို့သိရတာမြတ်စွာဘုရားအေးမင်းတို့အဲ့ဒီကြားနေတဲ့အချိန်တိုင်းမှာ စိတ်ကလေးနဲ့ကြားတဲ့စိတ်ကလေးနဲ့ဖတ်တာဆိုတဲ့သဘောတရားလေးကပါလာတယ်ဝေဒနာဆိုတဲ့သဘောတရားလေးကပါလာတယ်တင်ညာစေဒနာဧကကရာဇီဝိတ္တနေဆိုတဲ့သဘောတရားလေးကပါလာတယ်ဆိုတာကိုမြတ်စွာဘုရားကတစ်ခုစီတစ်ခုစီသဘောတရားလေးကိုထုံနှုပ်ပြီးတော့ပြလို့တာဥဉ်စင်းလို့ကទីရတာဒီတိုင်းဆိုလို့ချင်းတော့တာမှန်ကြည့်လေအတန်းကိုကြားတဲ့အခါကျတော့ကြားစိတ်ဖြစ်တယ်ဥဉ်စင်းလို့ទីတာစိတ်တစ်ခုလောက်ပဲទីတာကိုခေခဲတိုင်းကျတော့ဒီစရသိသိတွေပါပါလာဒါကြောင့်ဥဉ်စင်းလို့မိလိန်နာမင်းကြီးက ရှင်အရှင်နာကတဲ့ငါမိလင်နာမင်းကြီးကိုမိတဲ့ဇာခာလီတစ်ခုရှိတယ်။ဘာလဲဆိုလို့ရှိရင်မြေစွာဘုရားကအာတ္တေအင်မတန်ခဲင်းတဲ့အမှုကြီးကိုလှုပ်ခဲ့တယ်တဲ့ရှင်ဘီရင်ကြီးတဲ့။ဘယ်လိုအင်မတန်ခဲင်းတဲ့အမှုကြီးကိုလှုပ်ခဲ့တယ်လဲဆိုလို့ရှိရင်နော်တက်စကန့်ခုနပြောခဲ့တဲ့တက်စကန့်မှာအပုံတသိန်းလောက်ပုံမှတဘုံလောက်ဖြစ်လာတဲ့အတွေးလေးမှဖြစ်ပေါ်လာတဲ့တရားတွေကိုဒါကတော့စိတ်တရားဟိဒါကတော့ဖတ်တဲ့သဘောတရား ဒါကတော့ဝေဒနာရဲ့သဘောတရားဒါကတော့တင်ညာရဲ့သဘောတရားဒါကတော့စေတနာရဲ့သဘောတရားစတိယပြိစိတ်တီစေတသိမ့်တွေကိုအ ती သီးခွဲထုတ်သွားတာဒါအင်မတန်မှလောကမှာခက်ခဲတဲ့အမှုကြီးပဲတဲ့။ညာတင်ညာစေတနာဉာဏ်စွာပြာသဗ္ဗညုထရွှေညာကြီးရွှေညာတော်တီးနဲ့မလို့ခွဲနိုင်တာအဲ့မှာရှင်နာကသိင်ကဥပမာလေးပြေးတယ် သမုတ်တ <Goodnight>, ရာတ yup. ဲကရေကိုတဲ့ရေခွက်လေးနဲ့ခတ်တူခတ်ယူလိုက်မယ်တဲ့နော်သမုတ်တရာတဲကရေကိုရေခွက်လေးနဲ့ခတ်ယူပြီးတော့ရေခွက်လေးတဲမှာပာဝင်လာတဲ့သမုတ်တရာတဲကရေကိုဒီရေလေးကတော့ဘဲမြစ်တဲကလာတဲ့ရေဒီမြစ်လေးကတော့ဘင်္ဂလားပင်လယ်အော်တဲကလာဝင်စီးဝင်လာတဲ့ရေကလေးဒီအစစ်အပိုင်းလေးကရေလေးကတော့နော်အေယာဝတီမြစ်တဲကစီးဝင်လာတဲ့ရေလေး အာဒီယာကတော့အာဖရိကကမြေချောင်းတွေကစီးဝင်လာတဲ့ရေလေးကိုခွဲခြားတယ်လို့မျိုးပဲတဲ့။ဦးဇင်းတို့ခွဲကြည့်ပါလား။နော်။မြန်မာပြည်မှာနေတဲ့ဟိုတမဟုတ်တာပင်လေတဲ့ကကမ်းကြီးတစ်ခုကိုတွားပြီးတော့ဇန်းကြီးတစ်ခုရေတစ်ခွက်လောက်ခတ်ပြီးတော့ဒီရေကဘယ်ကနေလာတယ်ဘယ်ကနေလာတယ်ဦးဇင်းတို့သိပါမလား။မသိနိုင်ပါဘူးကွာ။မသိနိုင်ဘူးလေ။မသိပါဘူး။နော်။ဒါပေမဲ့အခုခေတ်ကတော့ခွဲနေကြတယ်လေ။အာ၊သိပံပညာရှင်တွေခွဲကြတယ်မလား။ ပဲဝါရပြားမြက်စွာဘရားကအဲ့ဒီတစ်လုံးမျိုးနော်တမုတ်တရာတွေကရေကိုဘယ်မြစ်ထဲကခွက်လေးတစ်ခွက်နဲ့ခတ်ပြီးတော့အစိမ့်စိမ့်အမှွမ်းမှားမျိုးပြီးတော့ဒီရေကဘဲကမြက်ကစီးစင်းလာတဲ့ရေဒီရေကဘဲမြက်ကစီးစင်းလာတဲ့ရေတောင်မှခွဲရခတ်တာခတ်တာနော်ခွဲရတောင်မှအင်မတန်ခက်ခဲတဲ့အမှုထက်အစားပေါင်းများစွာတာတဲ့ဟိုတစက္ကန့်မှာတဘုံလောက်ပုံလို့ရတဲ့ အချိန်လေးတွင်းမှာဖြစ်ပေါ်လာတဲ့စိတ်စေတသိက်တွေသဘောတရားကိုခွဲပြတဲ့တရားောင်းမြတ်စွာဘုရားသည်အင်မတန်မှခဲချင်းတဲ့အမှုကြီးကိုပြတော်မူခဲ့တယ်တဲ့ရှင်နာကတိင္ကနော်ဥဉ်တို့ကတားဇာတဲ့မှာဇာတဲ့မှာဒီလောက်ပဲတိရတာတော့မှတော်တော်လေးကိုခတ်ခဲနေပြီနော်လက်တွေပေါ်မှာဥဉ်တို့တီးဖို့ဆိုတော့တော်တော်လေးကိုကြင့်ယူအောင်ပဲနော်ဇာတဲ့တီးဖို့တော့တော့မှ ဘလိုသဘောတရားဘလိုသဘောတရားဆိုတာကိုတိဗူတော်မှာတင်အင်မတန်မှာခက်ခဲနေကြတာเนาะဟုတ်ပြီဒါဆိုလ <laughs> ို့ယဉ်ဥသေးလို့စေတသိက်ပိုင်းဒီနေ့လေးလာခဲ့တဲ့ဟာလေးပြန်ပြီးနှိမ့်ချုံမဲ့ဆိုလို့ရှိရင်စေတသိက်လက္ခဏာ၄ပါးရှိတယ်စေတသိက်လက္ခဏာ၄ပါးဖြည့်ပြက်မိအားတူလေးပြအင်္ဂါရှင်နမိတ်အပြတ်တူရမယ်အပြတ်တူရမယ်မိယာတူရမယ်အာယုံတူရမယ်ဒီကောက်လေးမှတ်တာเนาะစိတ်နဲ့အတူတကွာဖြည့်ရမယ်စိတ်နဲ့အတူတကွာချိုးရမယ်စိတ်နဲ့အာယုံတူရမယ်စိတ်နဲ့ မြ no ျာတူရမယ်ဆိုတဲ့စေတသိက်လက္ခဏာ၄ပါးရခဲ့ပြီစေတသိက်ဗနာပါရှိတဲ့လေစေတသိက်၅၂ပါးရှိတဲ့အौစုအားဖြင့်ဆိုရင်၃အौစုအညာသမားစေတသိက်၃၃ပါးအာကုတစေတသိက်၃၄ပါးတောပနာစေတသိက်၂၉ပါးပေါင်းစေတသိက်၅၉ပါးအညာသမားစေတသိက်၃၃ပါးမှာအौစုအားဖြင့်၄အौစုခွဲမယ်တပါစေတာတာရဏစေတသိက်အौစုရပ်ပ गई စေတသိက်အौစုရဲဆိုပြီးတော့ဥစဉ်လိုခွဲလေးမယ်နော်တပါစေတာတပါစေတာတာရဏစေတသိက် ခဏပါဆိုတာပါလေဆိုတာဖတ်ဝေတင်းစေအဇမနာဒီတတတပသိတိုင်းပြဆိုတဲ့စောင့်ပိုးလေးယူထားရင်ဟိုရသည်เนาะတတတပသိတိုင်းဒါဆိုရင်ဒီနေ့ဒီမှာပဲညာကြရအောင်နောက်ပိုင်းကြမှာအဲညာတယ်ဆိုတာဒီမှာအခုဥစဉ်ကနည်းနည်းလေးပဲတွားခဲ့တာเนาะဘာလို့လဲတနေ့စားတစ်ခါတယ်ကိုဂျီနေအောင်ရနေအောင်လို့ဒီလောက်လေးပဲတွားထားဆီတတိတ်ကြီးငါးချက်နှစ်လုံးကိုတစ်လုံးချင်းစီတနေ့တယ်မှာတစ်ခါတယ် အာအခုဆိုရင်9ပါတင်ခဲ့ပြီ9ပါကိုတခါတည်းရနေအောင်ချက်ထားပါနော်မနေ့ပြန်ကုတဲ့ကာမှာပို့ပြီးတော့အစဉ်ပြေသွားမယ်ဟုတ်ပြီဒါဆိုရင်ဒီနာပဲရန်နာကြရအောင်ဒီနေ့တင်နေတင်တာနဲ့ပတ်သက်ပြီးတော့မေ့စရာရှိရင်မေ့လို့ရပါပြီဟုတ်ပြီခုန ਈ အာခုန ਈ ထိုးတာ ਨੇ ဥစဉ်တိတ်မယ်နော်ဘာလို့လဲဥစဉ်ဘက်ကခုတည်းကဒီမိရမလားဒီဘူးဟိုအားလေအားတော့ရှိပါသေးတယ် ဟုတ်ပြီဒီနေ့သင်ခန်းစာနဲ့ပတ်သက်ပြီးတော့မေးချင်တာရှိရင်မေးလို့ရပါပြီဗျာဟမ် easy easy နော်မိစီရလည်းမရှိဘူးကျက်စရာပဲရှိတယ်ထင်တာပဲဥစဉ်ထင်ရတော့ဟုတ်ပါနဲ့ပြန်တက္ကူမေးချင်လို့ပါဗျာမေးပါဟုတ်ပါဆက်တဲ့လက္ခဏာ၄ပါးကတခုပြီးတခုဖြစ်တာလားဟို เนยไล่ไม่ถูกเบี้ยเนี่ยตัวตู๋เบะเอ่อผิดตัดป่ะล่ะพี่อ่ะดี4บาลงอ่ะอู่ตะกว่าต้วยพี่แล้วเนาะโอเคอุจินโหมีลาบี้ข้างจากเราเปล่าก็เรามาเปล่าก็เรามาဆိုတော့บาเลยဆိုလို့ရှင်สိတ်เหยคุณน่ะပြောแก่พี่เนาะสိတ်ดิสိတ်ผิดตาเนี่ยตะไยเนี่ยเสือเตไทเลยရှင်ด้้วยพี่แล้วผีนี่ดิဟောเสือเตไทเนี่ยสိတ်ก็คွဲပြီးတော့อาโลไม่อยากเนาะ စိမ့်ပြ <seule> ah, out, you, ေးပ hmm ြ hmm ီ hmm းတ hmm. ေ hmm ာ hmm ့စ hmm စ်တ hmm ိတ hmm ်မ hmm ဖြစ hmm ်နဲ့လိ <st im ulus> ု့ပြောလို့ဟွန်းပြီးခဲ့ပါလို့ပြီးတော့ပြောလို့မရစိမ့်နိုင်မှီွယ်ပြီးတော့ဖြစ်တယ်စိမ့်နိုင်မှီွယ်ပြီးတော့ဖြစ်တယ်ဆိုတော့ဟာမှီွယ်တယ်ဆိုတော့စိမ့်ကရှိကသွားစစ်တိတ်ကြီးကနောက်ကလိုက်အဲ့လိုသဘောမျိုးလဲမဟုတ်ပြန်ဘူးเนาะအတူတကွားကိုခုန LED မီးဒီလေးတွေအများကြီးရှိတဲ့အကမှာ cloud ဖွင့်လိုက်တာနဲ့တပြင်းနဲ့ home ကနေဆိုရင်ဟိုအလုံး50ရှင်းအလုံး50လုံးလင်းလာတယ်လို့မျိုးပဲတပြိုင်နဲ့ဖြစ်လာတာအဲ့ဒီလိုတပြိုင်နဲ့ဖြစ်ဖို့ရန်အတွက်စိမ့်နဲ့စစ်တိတ်နဲ့အတူတကွားဖြစ်ဖို့ရန်အတွက် ဒီအင်္ဂါ၄ပါလို့ညီညှနေမှဒါလေးရမယ်။နံပါတ်၁စိတ်နဲ့အတူတူဟာဖြစ်ရမယ်။နံပါတ်၂စိတ်နဲ့အတူတူဟာချုပ်ရမယ်။ဒီအင်္ဂါနှစ်ချက်ကတော့ဥစဉ်တို့အထူးတလဲပြောစရာမလိုဘူး။နော်။အဲစိတ်နဲ့စေတသိက်နဲ့ကဖြစ်တာလဲတူလဲချုပ်တာလဲတူတယ်ဆိုတာသိရမယ်။နောက်ပိုင်းမှာကွဲပြားသွားတဲ့အခါကျတော့ဘာကွဲပြားသွားလဲအဲအဓိကဗရာဏာကျသွားတယ်လဲဆိုရင်နံပါတ်၃ကဗရာဏာကျသွားတယ်။နံပါတ်၃ကဗရာဏာကျသွားတယ်ဆိုလို့ရှိရင်ဘာကိုပြောတာလဲဆိုလို့ရှိရင်စိတ်နဲ့စေတသိက်နဲ့ရှင်တွဲပြီးဘာဖြစ်ဖို့ရတဲ့တချို့စိတ်တွေဒီ အာယုံတစ်မျိုးပြုတယ်တချို့စေတသိက်တွေဒီအာယုံတစ်မျိုးကိုရှိတယ်ဥစဉ်ဥပမာဥစဉ်တို့ထင်ရှားတဲ့တရားကိုပြောရအောင်လောကုတ္တရာစေဥစဉ်တို့သင်ခဲ့ပြီးပြီမလားဟုတ်ဟုတ်လောကုတ္တရာပြန်မရှိတော့စေတရာဟုတ်ပါရဲ့အဲလောကုတ္တရာစေရှစ်ပါးကြီးတယ်အဲဒီလောကုတ္တရာစေရှစ်ပါးတိ အင်းလောကုတရာစေရှိပါသည့်ဘဲကိုအာယုံပြုတယ်လေဆိုရင်လောကုတရာစေရှိပါကနိဗ္ဗာန်ကိုအာယုံပြုတယ်နောက်ကြရင်တွေ့ရလိမ့်မယ်နော်လောကုတရာစေရှိပါသည့်နိဗ္ဗာန်ကိုအာယုံပြုတယ်ဦးဇင်းတို့ပစ္စည်းဝိတုတကုကိုလိုချင်တဲ့လောဘစေတသိက်လေးကဘဲကိုအာယုံပြုမှာတော့ကိုလိုချင်တဲ့စေတသိက်လေးကိုအာယုံကစေတသိက်ကိုလိုချင်တဲ့ပစ္စည်းဝိတုကိုအာယုံပြုမှာပေါ့အာယုံချင်းတူနေသလား နိဗ္ဗာန်ဘု္ဓရစစ်တိပံကိုအာယုံပြတဲ့လောမစေတသိသိလိုချင်တဲ့အညာဝိတုကိုအာယုံပြရဆိုတော့အာယုံပြရခြင်းမတူနေတော့ဘူး။ဟမ်အဲ့လာဆိုရင်အဲ့ဒီလောမစေတသိလေးနဲ့လောကုတ္တရာစိတ်တို့ဒီအတူတကရှင်တွဲပြီးတော့မဖြစ်နိုင်တော့ဘူး။ဘာပဲလို့လဲဆိုရင်အာယုံနဲ့စိတ်နဲ့စေတသိအာယုံမတူနေလို့နော်အဲ့စိတ်နဲ့စေတသိအာယုံမတူနေလို့မိယာဝိတုတူရမယ်။မိယာဝိတုကတော့တူရမယ်ဆိုတာလည်းပဲ တကျိ or food or food or ုစေးလေးဒီမိယာဝတ္ထုကိုခူးရှိရတကျိုစေးလေးဒီမိယာဝတ္ထုတစ်မျိုးစီရှိကြတယ်ဒါနောက်ပိုင်းကျရင်ဥရှင်တို့ဝတ္ထုတင်ကားရောက်တဲ့အခါသူတို့ရှင်ပကိန်းပိုင်းမှဆိုရင်ပို့ပြီးတော့နားလေသွားရလိမ့်မယ်နော်ဒီဒီဘာကတော့အော်တိုမိတ်စ်သူတို့ဒီလေးဘာလုံးတပိုင်နဲ့ဖြစ်နေကြမှာတခုချို့ယွင်းလို့မရဘူးတမဖီးယားဆောင်းဘုတ်ကဖြစ်ပြက်ပြီပါဆိုတော့လေပွာမိယာမိယာမဆင်လေးဆိုတော့လေဟို အေ <once> <qué> ာ်ဆောင်းမုတ်ကြတော့ကာယံနဗီနဲ့ကိုက်အောင်လို့ဦးရင်းတို့ရေးထားရတာပါเนาะစတီ9ကတော့ဒီတန်းလေးပဲမှတ်တာမှာထားပါတော့ဟိုဆောင်းမုတ်ကြတော့ကာယံနဗီနဲ့မကိုက်ဘဲနဲ့ဖြစ်ပြတ်အာမီတူလေးပြအင်ကာရှင်နမိတ်ဆိုရင်စူရတာထောက်သွားမယ်လေဒါကြောင့်ဖြစ်ပြတ်အာတူလေးပြအင်ကာရှင်နမိတ်အာ၄၃၂သူရဲ့ဆောင်းမုတ်ရဲ့တဘောတရားကနံပါတ်၄ခုမြောက်ရဲ့နံပါတ်၃ခုမြောက်ရဲ့နောက်ကပိုက်ဆိုလို့ရှင်နံပါတ်၂ခုမြောက်ရဲ့ဖြစ်ပြတ်မိအာတူလေးပြအာ၄နဲ့သုံးမိတာပေါ့တင်ပါဗျာဟုတ်ပြီသဘောပေါက်ပါ ໂບລູມຍາອັນລະສຸຍຍີ້ດແຂະຈາກတော့ສາໂພສົ່ງປົ້ງແລ້ອສິນໃຕມບໍຫນໍດີນະອໂຕພິພິຕາແປດາອັນລະມືຍີ້ງຍໍຢ່າລາພະຍາອ່າຢ່າຫນໍຍໍດີດັ່ງໄປເມອະກອງຕົງກະດີນາອືຍີ້ມແຫມອາຍຸນ້ອງມາຍີ້ມແສໂຊຍໍຍີ້ງຫນໍຍໍດີດັ່ງໄປເມອສິນໃຕດີໃຕຍີ້ງຫນໍອະກອງຕົງເບາະດາບາບາບໍ່ຮູ້ແລ້ສະໂລຊິຍາກະອຸຊິນໂປພາລີສະລົງມາຈາກດີໃຕອສິນໃຕ เอกุปมานานิโรธาสาเอกาลัมปนะวทุกาเสดෝยุทธาฎิปิญญาตาธรรมสิตติกามตะဆိုပြီးတော့ပါဠိမှာကျတော့ဒီလိုအစင်တိုင်းလေးပြထားတဲ့အခါကျတော့เอกุปาทာนิโรธาสาเอกาลัมပนะဝทุกာဆိုပြီးတော့ပါဠိအစင်တိုင်းရှိတော့ကဒီတိုင်းလေးကြည့်တာအကောင့်ဆုံးပဲเนาะဟိုဝိတုကိုအရှိသွုံး၃နေရာမှာထားမယ်ဆိုတော့မှားသလားဆိုတော့မှားမှာပါဘူးเนาะချိန်နေရာကိုအစင်ထိတ်ဆုံးမှာထားရတယ်ဘာမှမဖြစ်ဘူးဒါပေမဲ့အကောင့်ဆုံးကတော့ ဒီတိုင်းလေးရင်တော့ကောင်းဆုံးလို့မားတယ်လို့တော့တ ्वा ပြပြောလို့မရဘူးเนาะဟုတ်ကဲ့တခု្លောက်မေးသေးတယ်ဟုတ်ပြီဒီအာမီအာမီလို့ပဲကြက်လိုက်တော့မဖြစ်အောင်အာမီဟဲ့ကိုကိုကိုနှုတ်ထဲမှာဆွဲလို့ရရင်တော့ကြက်ပါဘာမှမဖြစ်ပါဘူးเนาะအာမီပဲကြက်လိုက်ပါတော့မယ်ဟုတ်ပြီဘုံဖီးယာတခု្លောက်ကာရ်နဘီတော့မကြိုက်တော့ဘူးဖြစ်ပြအာမီလေးပြာကြီးအဲအဲ့လိုမျိုးကြောင်းရင်တော့ရတော့ဖြစ်ပြအာမီလေးပြာကြီးနောက်ကဘာထပ်ပြောမလဲဟွန်း ဟဟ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  မကြားနိုင်ဘူးဆိုလို့ရှိရင်လေဉာဏ်လေးမှတ်သားလေးရှင်ဘတရားတို့ကိုစောင့်ထိန်ပေးခြင်းသဘောဆိုတာပြောတာလည်းဆိုရင်စောက်လျှောက်ပေးခြင်းသဘောတရားလိုဒီလောက်လေးပဲမှတ်ထား။နော်။မှန်ပါဗျာ။အဲစောက်လျှောက်ပေးတဲ့အဲရှင်ဘတရားတွေမတီသွောင်းအောင်ပေါ့လေလွယ်လွယ်ပြောရင်ဟုတ်ဆင်းချင်းပြောရင်မတီသွောင်းအောင်မတီသွောင်းတာဘလို့မတီသွောင်းအောင်လဲဆိုတာစက်မမီနဲ့နော်။မတီသွောင်းအောင်စောက်လျှောက်ပေးတယ်လို့ဒီလောက်လေးပဲမှတ်ထား။ဒါကြောင့်သူကိုနန်အသက်လို့လေခေါ်တယ်ဆိုတာကိုက အခုမ so <inici aries> <ing> ှအခြေခံကနေစလဲစပြီးတော့လေ့လာတယ်စတင်ပြီးတော့လေ့လာတယ်ဆိုရင်ဒီဒိဗေလီလောက်ပဲမှတ်သားထားပါတော့เนาะကျန်တဲ့ဒိဗေအခြေကြီးကြီးအများကြီးရှိသေးတယ်เนาะပြောစရာတွေအများကြီးရှိမှတ်ပါဗျာမှတ်ပါဗျာဒီလောက်လေးမှတ်ထားရင်လုံလောက်မယ်မှတ်ပါဗျာဒီပြည့်တော့တစ်ခုရှောက်ချင်ပါတယ်ခင်ဗျာဟုတ်ဒီလိုစပြီးရုပ်နာနေတော့တယ် คุณน่ะเราเนเนลีแทบจะสิ <ici S 2> ้นจริงนะครับพี่พยาบาลก็ดีจะตะไกว่าก็ไอ้ชิตนาลีเนาะกะหมายอตันลีเนเนลีเตียงอองပြောไปบ่าอุ่นเต็มมาจายะลูกอ๋อเต็มมาพี่อ่ะสิตะดิลักษณะลีว่ามาพี่โอเคลักษณะลีว่ามาพี่ดูกระจายเนี่ยขึ้นเลยสร้าออกตะเบิดออกมาก็เนเนลีไม่สิ้นขึ้นเลยนะพี่สริติษะก็ ဒီဧက mm ုပါဒဧကံနေောဒဧကာရမနเอกបុတ္တုကနေပါလုံးကတခါတည်းသူပြဗျလေးပါလုံးကတူညီနေရမယ်အတူတက ्वा ဖြစ်အတူတက ्वा ရှင်တွဲပြီးတော့ဖြစ်တာပြီးတော့ဖြစ်တာဥဟံဟုတ်စိတ်နေစိတ်နေတော့အတူတူဖြစ်တယ်ဗျဒါပေမဲ့ဒီနေပါလုံးကဒီစိတ်เนี่ยခြံနေဖြစ်တာပြီးလေးပါလုံးကစိတ်နဲ့တပြိုင်တည်းဖြစ်တာဆိုတော့ ဒီဟာဒီစိတ်နဲ့တပြိုင်နဲ့ဖြစ်တာကိုဆိုလိုတာမဟုတ်ဘူးစိတ်နဲ့အတူတကွဖြစ်ဖို့ရန်အတွက်ပြည်စုံရမယ်တဘောလက္ခဏာဒီအင်္ဂါ၄ချက်ရှိမှသာလို့ယင်စိတ်နဲ့စေတသိက်နဲ့ကအတူတကွရှင်တွဲပြီးတော့ဖြစ်ပေါ်လာဒီ၄ပါးလုံးကစိတ်နဲ့အတူတကွရှင်တွဲပြီးတော့ဖြစ်ပေါ်လာတယ်လို့ဒီလိုဆိုလိုတာမဟုတ်ဘူးเนาะအဲ့ဒီစိတ်ရင်စေတသိက်ရင်အတူတကွရှင်တွဲဖို့ရန်အတွက်ပြည်စုံရမယ်လက္ခဏာ၄ပါး လက္ခဏာလိပါလို့ဒီလိုတုံးတာထား वा တော့လူတုံးနေတုံးသူတင်းငယ်ကိုလေငွေချင်းနှစ်ယောက်အာအမဲတမ်းရေချေလက်တွဲခြင်းနေဆိုလို့ရှိရင်သူတို့တွင်စီးလေးတွေရှိရမှာပေါ့เนาะစိတ်သဘောထားတိုက်ဆိုင်အကြိုက်တူခြင်းနေဒါမျိုးတွေရှိမှတာလို့ယင်အဲချင်းချင်းလက်တွဲနိုင်မှာဖြစ်သလိုဘူးလေလက္ခဏာလိပါနေပြီဆုံးအတူတူပဲဖြစ်နိုင်ဘူးဒီလိုတို့တို့အပ်တဲ့လက္ခဏာပေါ့ဗျာအဟုတ်တယ်အဲ့လိုမျိုးလိုအပ်တဲ့လက္ခဏာ အာကိုပဲဥစဉ်တို့အတောကောက်၃လေးတဲ့ခါကျတော့စေတသိက်လက္ခဏာ၄ပါဆိုပြီးတော့၃လေး။ဒီမှာပြရအောင်။ဟုတ်ပြီကြာနာပါမေးစရာရှိသေးတုံး။ဥစဉ်ဘက်ကကုဋတတိမီးမလာသေးဘူး။ပါ Chào mọi người ạ. Ờ, hởp đi. ဒ mm ီလိုအေကရမနာစိတ်နဲ့အာယုံတူချင်းဆိုရဲတယ်မှာတပြိော်ဟိုအေကလမနာနဲ့အတိပ္ပေချင်းတူတယ်လို့ဘုန်းဘုန်းမိတ်ခဲ့ပါလေ။အွန်းဟွဟိုအကရွေးအေကရမနာနဲ့ရှင်ညီကနဲ့နေခိုးနဲ့မှာအေကလမနာနဲ့ဖြည့်ခဲ့ရင်ရရှင်ဒီလားဗျ။အပြိပါလေ။တို့ရဲ့အတိပ္ပေနှစ်ခုကအာရမနာနဲ့အာလံဘာနာရဲ့အတိပ္ပေကတူညီတဲ့အတွေ့အကြုံအတိပ္ပေကတူတူပဲဖြစ်တဲ့အတွေ့အကြုံဘာမှမဖြစ်ပါဘူး။ အဟဟုတ်ပြီတယောက်ကဟုတ်ပြီအော်နားလေလားမသိဘူးเนาะရှင်းပါတယ်เนาะအော်တဲ့ကခုနကတော့ဆောင်းပုတ်တွေကဦးဇင်းတို့ကြိုက်တယ်လို့ပြင်လို့ရတယ်เนาะဆောင်းပုတ်ဆိုတာကဘာလဲဆိုလို့ရှိရင်ကိုမှတ်သားဖို့မှတ်သားလို့လွယ်ကူအောင်ရေးထားတာပဲเนาะအဲကိုအစီအလိုက် ကြောင်ကြိုက်တလို့ပြင်ဆိုလိုယောင်ဆိုလို့ရေးလဲအဆင်ပြေတယ်ဦးဇင်းကတော့ဒီထဲမှာအများဆုံးလက်ဆောင်ပေးထဲပြီးတော့တုံးပြထရတာเนาะကိုအကိုကဟိုကာယံနဗီကြီးအောင်ကြီးအောင်ဆက်တက်တယ်ဆိုလို့ရှင်ဓာမွင့်လေပဲကိုနှုတ်တဲမှာစိုးရတာအဆင်ပြေတယ်ဆိုလို့ရှင်ကြိုက်တလို့ဒါညီပြီးတော့ဆိုလို့ရတယ်เนาะတနေ့3လေးဟိုမှားလို့မရအောင်ဆိုရင်တပည့်တော်ကတော့ဖြစ်ပြအာမီလေးပြာညီနမိတ်ရှင်အင်ကာလို့ကိုကကိုပဲမှတ်လိုက်ပါမယ်ပြာ อ่าหุบีเอาล่ะแลก้าวตาเวโก่หมักຫນາຍหมักຫນາຍໂຕບໍລະນໍຕົມມາລະຕິນິດຕົງເລໂອຊິມພະຍາກະໂຫ່ມາຈໍລະກ້ານແລະສຸຍນໍດຽວນີ້ລະອ້າຍຫຼຸມື້ປ່ຽງປີລະຫມັກໄລ່ໄປແມ່ພະຍາເຮົາບີອ່າເອົາອັນຫຼຸຫມັກລະກ້ານມາໄດ້ເຮົາໄປເຮົາບີບາມີສິຢາຊິດີບໍ່ດີຜູ້ຊື່ອາຈິນຫັ້ນແລ9ນາທີຕ້ອງຈໍວ່າປີນໍຜູ້ຊ <laughs> ື່ອາຈິນຫັ້ນແລ19ເບຄືໂອ <laughs> အိ <po bio> ုက <p ours hal> <sh> ြာပေ <go> ါ <die> ်နားတော့ဟုတ်ပြီအခုဦးဇင်းတို့ဒီနေ့သင်တဲ့ဒီမှာပဲနားကြရအောင်နော်ရှင်းပါအဲကြောင့်အလုံးစုံသောတတ္တဝါတွေဉာဏ်မှကြပါစေချမ်းသာကြပါစေဘိပြာတွေဝေကွာကြပါစေဆိုတဲ့စိတ်ကြီးတန်ကြလေးတွေထားပြီးတော့မਿੱတာဘို့ကသင်နှံနားကြရအောင်ငါကိုသမုန်နာယုန်နှထွေယောဂကိဉ္လယအတ္တတရှိ ခသကစရိုပိလရဝေပေခသိအရိင်ျာပစေစရမီပါျာသည်အစွေရောကကလရအသတာရှခနကိုစရိုပေလေရဝပေခသိအရိင်ျာပစေသနတကကာတမှမိစွေ။ โยกากิเลยอัตตตาชีฉันทะโกสิงอยู่ไพเหลยันเวเวคะไทอีนึ่งจะวาเสสัจจวะลาจีโขมีดุรเวโยกากิเลยอัตตตาชีฉันทะโกสิงอยู่ไพเหลยันเวเวคะไทอีนึ่งจะวาเส မြမပြီတွင်မိတင်းသူတွေယောဂကင်းလยะအတ္တတာရှိချမ်းသာကိုစိယြပိတ်လျံဝေဝိခသိန်အိငိမ့်ကြပါစေ အလု <t> ံ <t> းတော်ဓမ္မမိတ်ဆွေများကိုစိမ့်နေပြပေးရန်กว่า၍ကျမ်းမာချမ်းသာကြပါစေ။